ဒီကျိုးသားပြီးလာကြတာဖြစ်တဲ့တော့ဟောတကယ်ပြင်လဲပြင်ပါပါလေကအဲဒါလို့ဆိုတဲ့ခါကျတော့ကျိုးသားပြီးလဲနားထောင်ပြီးတော့ပါလို့ပြောအောင်ဆိုတော့ကျိုးသားပြီးတော့သွားရဲလာထားတယ်လို့ပြောခါကျတော့ကျိုးသားပြီးနားထောင်ပြီးတော့ပါလို့ပြောအောင်တကယ်တော့လက်ကလည်းအဲပြောလိုက်တာလက်ထိုင်ဝဲတော့ကြာသွားတာပြောတနားကြီးလိုက်ကြောကြောပဲကြာတယ်เนาะတကယ်ဆိုတော့လည်းပဲဆိုင်ကျွတ်လို့လည်းပဲစကားလည်းသိပြောတတ်တယ်လို့မဟုတ်ဘူးပြတော့တကယ်ကျုပ်တတ်တာကတော့ဖြင့်တစ်ခုပဲတတ်တာအဲဒီတစ်ခုတတ်တာကိုတော့ဖြင့်အမေးအောင်မပြောင်းဘယ်လိုမှအမေးပြောင်းမရှိအောင်တတ်တာပဲပေါ့နော်အဲဒီတတ်တာကိုလည်းပဲခင်ဗျားတို့လည်းသိကြပေးထားပါအဲ့ဒီရပြထားတဲ့ຢာပါလဲလို့ဆိုတော့ဒုက္ခဖြစ်ရာနဲ့ဒုက္ခဖြစ်ကြောင်းဒုက္ခငြိမ်းရာနဲ့ဒုက္ခငြိမ်းကြောင်းဒုက္ခဖြစ်ရာဖြစ်ကြောင်းနဲ့ငြိမ်းရာငြိမ်းကြောင်းပေါ့အဲ့ဒါတော့ဖြစ်ဘယ်ချိန်ပြီးပြီးအရာရောကြည့်လို့ဖြစ်ရာဖြစ်ကြောင်းနဲ့ငြိမ်းရာငြိမ်းကြောင်းတော့ဒါကြုတ်ဖြစ်ရင်အမေးရရမယ်ပြောရသေး။တခြားနေရာတော့တိတ်ရှိတော့ဘူးเนาะ။တခြားနေရာတော့တိတ်လည်းစီးဦးထားမှာမဟုတ်တဲ့လျောက်တိုင်းစကားပြောပညာလည်းမတတ်ပါဘူး။မတတ်ပါဘူး။အဲနေနေထိုင်ပြီးအမှုရာပညာလည်းပဲမတတ်ပါဘူးလို့ပြောရအောင်။ပြောရင်ပြောလို့တခြားပညာရှိတာလည်းမရှိပါဘူး။ဒါလိုပဲပြောရမှာပေါ့နော်။အဲကျုပ်တို့ဒီမှာရှိတာတော့ဖြစ်ဒါပဲရှိတယ်။ဒုက္ခဖြစ်ရာကိုသိတယ်ဒုက္ခဖြစ်ကြောင်းကိုလည်းသိတယ်ဒုက္ခငြိမ်းရာကိုလည်းသိတယ်ဒုက္ခငြိမ်းကြောင်းကိုလည်းသိတယ်တကယ်တော့ဒုက္ခငြိမ်းရာလို့ဆိုနိဗ္ဗာန်ပြောတော့ပါဗျာရှေးခါတော့နိဗ္ဗာန်လို့ပြောတော့ပေါ့ပြောလို့ဒီကမှာဒုက္ခငြိမ်းရာလို့အဲ့ဒုက္ခဖြစ်ရာဖြစ်ကြောင်းနဲ့ငြိမ်းရာငြိမ်းကြောင်းကိုကျွတ်တဲ့တရားတော်ပါးတွေကိုလည်းကျွတ်တော့သင်ပေးတာပါဗျာတင်ပြီးတော့တကြီးကျွမ်းကျင်ကျင်နဲ့နားလည်တဲ့အနေအထားရှိသေးဘူးလို့ဆိုရင်တော့လည်းပဲအဲဒုက္ခဖြစ်ရတဲ့ဒုက္ခငြိမ်းကြောင်းအဲဒုက္ခဖြစ်ရတဲ့ဒုက္ခဖြစ်ကြောင်းတို့ဒုက္ခငြိမ်းရတဲ့တို့ဒိဋ္ဌဒုက္ခငြိမ်းကြောင်းဒါပဲတို့အဓိကဘုရားဇီယံနေရတဲ့အရာဘယ်လို့ဆိုတော့တိနေပြီးသားရှိခြင်းလည်းရှိနေပဲတိနေပြန်ရှိခေါင်းပါလဲခြင်းချင်ပါလဲရှိပဲလို့သူပြောကြပါတော့ဟောဒီတရားကိုနာလို့ဒီတရားကိုစီဘူးလို့အဲခင်ဗျားတို့ဒီရှိနေရပါကလည်းပဲအဲဒုက္ခဖြစ်တာတဲ့ဒုက္ခဖြစ်ကြောင်းဒုက္ခငြိမ်းတာတဲ့ဒုက္ခငြိမ်းကြောင်းဒီချက်လေးချက်ပဲခင်ဗျားတို့သိရပါပါဗျာနော်အဲကျုပ်တို့လည်းပဲတကယ်တော့မမေ့မပြောက်ကြည့်တာဖြင့်အဲဒုက္ခဖြစ်တာတဲ့ဒုက္ခဖြစ်ကြောင်းဒုက္ခငြိမ်းတာနဲ့ဒုက္ခငြိမ်းကြောင်းဒီချက်လေးချက်ပဲသိရပါဗျ။အဲတော့ဒါလည်းပဲတခါပြောတာပေါ့ပဲ။အချိန်ချင်းပြောတာဖြစ်တဲ့အတွက်ကတော့ဒါကိုပဲအာယုထားပြီးတော့တစ်လုံးပိုက်လိုက်ရင်အဲသိသွားမှာလို့သူပြောချင်ပါသေးတော့ဒီချက်လေးချက်ကတော့ဒုက္ခဖြစ်တာနဲ့ဒုက္ခဖြစ်ကြောင်းဒုက္ခငြိမ်းတာနဲ့ဒုက္ခငြိမ်းကြောင်းကတော့မတိလို့ကိုဖြစ်ဘူး။ကျုပ်တို့ဘုရားကပြောခဲ့တာဟာသာရီတော့အများကြီးတရားတွေလည်းအများကြီးပဲဘလို့လို့ရှိတယ်လို့ဆိုရင်အခုလက်ကျန်ကြားနေတဲ့ဒီပေါ်1500လောက်ကြာ1600လောက်ကြာတဲ့ချိန်ထိလက်ရှိရှိနေတာဆိုရင်သုတ္တဘောကို9000ကျော်လောက်တော့ရှိပါသေးတယ်ဗျာ9000ကျော်လောက်ရှိပြီပဲအဲ့ဒီသုတ္တဘောပုံ9000ကျော်လောက်ကလည်းပဲအဲ့ဒီဒုက္ခဖြစ်တာနဲ့ဒုက္ခဖြစ်ကြောင်းဒုက္ခငြိမ်းတာနဲ့ဒုက္ခငြိမ်းကြောင်းအကြောင်းပြောနေတာဒီကြီးတယ်ပဲဗျာဒါအရိယသစ္စာပြောချက်တည်းပဲအဲဘယ်ရာဖြစ်ဖြစ်အရိယသစ္စာပြောချက်ဖက်စီကိုဆိုင်သွားတဲ့အရာပဲလို့ဒုက္ခဖြစ်တာနဲ့ဒုက္ခဖြစ်ကြောင်းဒုက္ခငြိမ်းတာနဲ့ဒုက္ခငြိမ်းကြောင်းဒီဆိုင်တဲ့ဟာကြီးတယ်ပဲအဲလိုဘုရားပြောတဲ့တရားတွေအများကြီးရှိတာကိုအများကြီးကိုသိနေပါရဲ့လို့ဟုတ်ပါဘူးဗျာ
အဲ့ဒီအများကြီးရဲ့ဆိုင်ရာဖြစ်တဲ့အဲဒုက္ခဖြစ်တာကိုတို့လူတွေမှာဘယ်လိုဖြစ်နေတယ်ဒုက္ခဖြစ်ကြောင်းကလည်းပဲတို့လူတွေမှာဘယ်လိုလုပ်ကြလို့လဲဒုက္ခငြိမ်းတာကအဲဘယ်လိုငြိမ်းတာလဲဒုက္ခငြိမ်းကြောင်းကဘယ်လိုဟာတွေလဲဘယ်လိုဒုက္ခငြိမ်းကြောင်းတွေကိုတို့ကလုပ်ကြလို့လဲသိနေကြလိမ့်မယ်ဒါတိဝီလို့ဆိုရင်ဒီလိုကတော့တကယ်ကိုပိသတဲ့လူပိသတဲ့လူဖြစ်ပြီယုံကြည်ပဲလို့ဆိုးဆိုးယုံကြည်ပဲလို့လှလှဘလို့ပြောကြပါတော့အသက်ပဲလို့ငယ်ငယ်အသက်ပဲလို့ကြီးကြီးဘလို့လို့ပဲလို့ပြောပါပါဗျာတော့ကြီးကြီးဥစ္စာတွေဘလောက်ပဲရှာပါနေနေဘလောက်ပဲပြည့်စုံနေနေဒီဟုတ်အဲနောက်တစ်ခါအတတ်ပညာတွေဘလောက်ပဲတတ်နေနေဘလောက်ပဲအတတ်ပညာမဲ့နေနေလို့လို့ပြောကြတော့နော်အဲ့လိုပဲအာနာတွေကိုယ်ကဘာအာဓာရီရှိရဲဘာအာဓာရီမရှိဘူးလို့ဆိုအာဓာရီဘလောက်ရှိရှိအာဓာရီဘလောက်မဲ့မဲ့အဲ့မလို့လို့ပြောရမယ်နော်ဒုက္ခဖြစ်တာကိုသိရင်အဲဒုက္ခဘာကြောင့်ဖြစ်တာလဲဆိုဒုက္ခဖြစ်ကြောင်းကိုပဲသိရတော့ဒုက္ခဖြစ်ကြောင်းလည်းသိတယ်ဒုက္ခဖြစ်တာလည်းသိတယ်ဆိုတော့ဒုက္ခကိုမရောချင်ဘူးဆိုရင်ဒုက္ခဖြစ်တာကိုဒုက္ခဖြစ်ကြောင်းကိုဖယ်ရှားဖို့ဒုက္ခဖြစ်ကြောင်းမဖယ်ရှားရင်တော့ဒုက္ခဖြစ်နေမှာပဲလို့ဆိုရခဏတော့အဲဒုက္ခငြိမ်းတာကိုလိုချင်တယ်ဆိုရင်ဒုက္ခငြိမ်းချောင်းကိုပွားပေါ့ဒုက္ခငြိမ်းချောင်းကိုကျုပ်တော့မပွားနိုင်ဘူးဆိုရင်ဘယ်ဒုက္ခငြိမ်းတာဆိုတာပြောစကားပဲရှိရမယ်ခုခေတ်ပြောမယ်ဆိုရင်တော့နိဗ္ဗာန်ရပါလို့ဤနိဗ္ဗာန်ရပါလို့ဤလို့ဖြူတောင်းမှုတဲ့ဗုဒ္ဓဘာသာလို့ရှိနိုင်ပါမလားဗျာတကယ်ကိုပြောကြတာမှတော့ရှိပါနိဗ္ဗာန်ရပါလို့ဤလို့သုမတောင်းတဲ့ဘုရားသားလို့ရှိလို့လားရှိပါဘူးရှိဘူးဗျာဩဃာသာဩဃာသာနဲ့ဆိုတာလေးရတာကတော့ဘုရားဝါဒရဲ့အစပါဗျာတော့ကဲအဆုံးကတော့ပါလို့ဆိုတော့အဆုံးကတော့မတရားဘုရားနိဗ္ဗာန်တရားရရပါလို့ဤအရှင်ဘုရားတဲ့တောင်းတာပဲမဟုတ်လားဟုတ်ပါဘူးအဲ့တော့ဘုရားဘာသာဖြစ်နေပြီနိဗ္ဗာန်မတောင်းတဲ့လူလို့တောင်းမရှိဘူးအဲ့ဒီနိဗ္ဗာန်လည်းဘယ်သူမှသိဘူးလို့အလိုပြောရပါမယ်ညာတော့ဘယ်သူမှမသိဘူးလို့ဆိုတဲ့အကြောင်းကိုစကားပြောတော့ရှင်းသွားဖို့ပြောလိုက်ရအောင်ပဲဒါသူရှင်းပြတဲ့တော်ကိုစရောက်ခါသားလာရက်ကလေးလင်းသာရပဲရှိတော့အဲဆရာတော်ကတော့တက်လာဘုန်းကြီးတစ်ပါးပေါ့တက်လာပြီးတော့ကျုပ်ကိုချီးကျူးတာပေါ့အာကိုတော့တိတော်ဝင်နေတယ်တော်တော်ကောင်းတာပဲတဲ့ကြည့်ကြည့်တော့ဟုတ်ပါပြီအဲဒီမှာဖျားပေါ့အဲ့လိုဆိုတော့တဲ့အဲ့လောက်အရတော်နေပါတော့တဲ့မမေ့မလျော်တော့နေပါဖျားတော့တဲ့ပြောပြောတယ်ဘာလို့မမေ့မလျော်နေရပါတော့ဖျားလဲဆရာနိဗ္ဗာန်ကိုပေါ့တဲ့သူကဒီလိုပြောတယ်ကအနိဗ္ဗာန်ကိုပြောလို့ဆိုအာနိဗ္ဗာန်ဒီလိုဖြစ်မတည်ပါလားအာတဲ့တော့ဒီလိုလုပ်နေတာဒီဘုရားဝါသာပြည့်ပြီနိဗ္ဗာန်မတည်ဘူးလို့ပြောလို့ဆိုအံဩပြလိုက်တာပေါ့အာအဲ့လိုပြောတော့အရှင်ဘုရားလည်းနိဗ္ဗာန်ပြန်တည်လာဗျာလို့သူ့ဒီလိုပြောတော့လဲသူကမတည်ဘူးလည်းပြောနိုင်ဘူးတည်တယ်လည်းပြောတယ်အာဘယ်မတည်ပဲနေပါမလဲဆိုတာပြောလေးနဲ့အဘိဓိပဲလုပ်ပြရှင်ဘုရားနိဗ္ဗာန်ကိုတည်တယ်လို့ပြောရှင်ဘုရားကလို့ဘယ်လိုပဏဝါရမထုံးဆိုတော့ဘာသိမရသေးဘူးတကယ်တော့အရင်တုန်းကအထက်တန်းသားလာတာလို့ပြောရတဲ့လာက300ရတဲ့ခေတ်ကအဲလာက300ရတဲ့အလုပ်ကဒီထွက်လာပြီးတော့ခေါင်းကြီးလှုပ်တာကသူကခေါင်းကြီးလှုပ်တော့အဲခေါင်းကြီးဟာသိမရသေးဘူးအဲ့လိုဆိုရှင်မြတ်နေပါဘို့အဲဘာလို့ပြည်ရလို့ပေါ့တကယ်ဆိုရှင်မြတ်သိခါလဲနေနေပဲရှိသေးတယ်လို့အသက်ကလည်းကြီးတာဆိုအဲ့လိုစာရုပ်ဘီလိုလဲရှင်မြတ်ကျင်ဘူးမှာမဟုတ်ဘူးလို့ဆိုအဲ့တော့သူအားမတင်ဘူးလားလည်းပြောပါတယ်တော့မြေမှာစာရုပ်ဘီတကယ်တတ်တယ်ဘုန်းကြီးတွေတရားတွေဓမ္မတွေလဲဒါအားထုတ်တဲ့ဘုန်းကြီးတွေနေပါကြောင်းစာအုပ်တော့ဦးကြီးထားရှိတယ်ဗျာအဲ့ဆောင်တော့ကားလို့
我他妈都一个对吧？学前该义务地套那个学前签了一个。就这样找到个咯，而且学前该义务地办一个还有。万里路万里大的啊，我今天讲阿弥阿家来看见了，我还没有表现了不？他一毛的教我。早都以往了出来，哎呀，阿比的嘛，从阿的阿比的嘛，早的来伊的，下到伊的嘛就，到晚了，哎，下到伊来，你把那德鲁巴提不提，是不是？哦，早的，你把早的都伊来打来，出来都弄出来了。哎，学习下到你把爸爸妈妈呼出来，还没有就要账了。哎，学习下到你把爸爸妈妈呼表皮。那我讲雷利恰罗啊，你不提嘞，点点都吵架了不？雷利恰罗嘞，你把那提不提出来，做了扫帚一片他片。哎，这个伊嘞个恰罗，哎，没有比伊恰罗也你把来模糊，最近恰罗你把来模糊露出来没有？表达没有那个了，这不糊了，咱俩背单的，这个古天真的不糊的了，哎，那倒嘛。都话被看了起来，抓被来打的，跳来接。都到晚嘛，东姑，这姑这姑毛葫芦表来吹那咯，东姑楼来毛大皮奶奶家了，看就看这路表话了咯。这个你讲没丢呀咯？过的话，咱到这里来丢也算咯，真不该丢呀咯，出来看见咯。我嘞，陪不地位，你把我嘞，出来别拿没有的，就不变了嘛。哎，路水，哎路低的天，是不是低的路天里的你把陪好了，有什么好说的？就哎，找到那么表，不表了就把你表呗，没来的。你比到把高不老慢，把皮打哈片，你把路水片处理拉拉了。哎，那你把没跑拉的，就表了。爸爸们批他，你爸们了，这哪不好办的说？他看家咯，就按你比表啊嘞。你二十岁呢，先别我弟咯，等下过岁来请来。啊，白露水嘛咯，先别欧西他没啥地地说，家伙的忙了，别了，欧西他没啥地地说，对比到爸爸批到，还露秀啦。先别也内管秀了呀，欧西他没啥地地秀了的。都得了出来讲我这个专心点来钱的。这个后人让你这边阿弥阿弥陀佛。他的父母就是专心点说的。哎路出了这边啊能不啊我我脾气不露出来了。能不啊脾气一个那么大了。啊能不啊脾气不一个那么大。那我皮嘛，一干那出来叫，是不是啊？那我嘞要不就来不回来，比如说一干那不要那哪种了是吧？啊，那我啊皮开的厉害，那我啊皮开嘛咯，第二地位呢，那我啊会保了，那我会保的哒。哎咯，第二地位那那我啊皮嘛保的，啊，是不是啊？多来一拉了，那我啊皮开那当地了是吧？是不是啊？那我皮开那比如地头了是吧？都在不怕都苦地来的，先不怕来的不怕的，到现在不怕来的不怕的，没啥不怕来的不怕的，再不怕都苦都去看他，我多久有人家找漂亮的？哎呀，路是偏的，老不怕的，哎路地来就多来打了，多来欺负他，哎路是老路，哎没啥不怕是吧？平面来铁路。平面来铁路嘛，表难。平面来铁路，平大路、皮大路，没有来做表难。该挨路是，哎，平大坡啊，我表难我推了呗。新坡啊，那边是不是平多嘛？皮的新路，我们路还路没啊？今年第一年，这路看路的钱比他们苦来路，新的钱我变多比低了些。估计哪点没有去的呀？哎，哪里呀？这个路走没来到没去？嚯，我去，那个这那个这个偏大不了，没来到没去。哎，路呢？哎，哪里跑的？哪里好了？没好了？我第五个呀，我那钱忘了没？现在钱我咋地啊？我说的，
新疆新批比地面上说新疆建地方了，新疆新疆建地标准嘛了，爱新疆嘛，新疆的年轻嘛了，爱新疆的新，爱新疆的啊，都家里一片了，退了啊，不当年了，他嘞，被刀嘛，被给的，刀路边啊，他就知道新疆啊了。但是路标路没有路出来看，是不买了？是不是啊？你地下路标你路出来看家了？是不是啊？美国的路没有买，但是马路标在哪来路出来找？没买的，但最终没买到路，是不是 PVC 啊？你看你们批来的，他那路标没就给他没来的，是不是三亚的拉的？不是有呀，多少不是？是不是啊？这个皮皮皮露出来带，光皮筋带吧，有呀，露皮吧，三亚的吧。哎，这还不皮？不皮来看见了，就把这个说，是不是啊？三亚的拉露，土地也没空了呗，可他没了皮了，他还没了露。哎，土地也没空了，不皮。露出来地皮过呗，你说皮没嘛孬了。大家没过片的，大家没过来打回来，是不是三亚的啊？就跟你说，都敢没来打我们，没来到来，都还没屁股，都还没屁股就说，是不是咱们屁股到底多啊？是不是啊？南渝老马的，是不是叫做？还叫做多屁股？都三没亚我不的。哎，路标里话了嘛，偏见偏见是哪里的？路上没亚话路的，哦，是不是咱们亚不路标的孬路是好办的？哎，就是是不是？那我都不地的路，标的是哪来？这个起码得看标的路，这个起码咱们亚不路标的是哪得看来？这个起码标的路，哎，这个能看得可能得够干管的路家了。咱们亚人老话都不地路了，老话都不地的是咱亚亚没了，是不是？老话都不地的来表演，咱们亚不如表演出这么好的，有的苦了别闹别了，咱亚的路也变表现了啦。老话都不地的是啦，我后半部路也变表现了啦，变表路还叫表演看见了，都来 PVC 的那边。嗯，这个表格呢，那我都对的，说了呗。变表嘛嘛的，他这个没地糊了我呀。给他是我娘来打的苦他。给哎路那边的啥里也没着，就过来那狗笼狗屁屁似的都，他来没打的好着。那没那个家都偏，都地啊，都说变皮的下来，都交家当不要钱。我他妈就说的啊嘞，后天哎，然后就到第五那边去玩了，说交家了呗。那这里啊，就说的啊，反正最慢了，就是那叫西边啊，六三，那边要点出来啊，别路路要慢路，那边要点土噶，那边要点起码，哎，路西的也吧，这个也难抓呀路。路沿那地方偏的话，那边比较丢。哎，沿那地方对的是苏堤塞下边那块的，我那边要嘛是那个。哎，那边啊，哎呀，西罗湖也对的。哎，沿那不对的，苏堤不对的，不对的的话，哎，那边啊，就是我们西堤湖呀。这就是那要的路呢，要呀那边呢啊，得加几个片，那不啦。哎，底下的片你了解？咱刚说的啊，路啊，片子的呢？哎，你啊，片子的那个片的土呢？特别那些啊，路楼盖楼的出来，楼盖的楼盖楼土出来，看那些啊，路楼盖楼土喜欢的楼盖楼的路发表路呀，哎，路表路简单的跟你讲不呀？再看到楼土啊。嘎达楼的是哪个格里亚或者那边要的是哪个格里亚那边要的是哪个嘎达
ไอ้กระดาษพี่เดชิมากริยาพี่เดชิมาอย่างนั้นมาพี่เดชิไอ้ว่าอย่างเดียวตัวกริยาพี่เดชิมาไอ้เดี๋ยวว่าอย่างเดียวตัวกระดาษมีสิ่งหรอแล้วสุดกระดาษเนี่ยกริยาเนี่ยแต่ชาติไม่ได้กระดาษเนี่ยกริยาแต่ชาติสุดาพี่ว่าสิ่งนั้นกูพี่ว่าสิ่งนั้นกลิ่นสังหารยุทธการพี่เนี่ยเดี๋ยวจะเออลูกเลี้ยงการเลี้ยงยาไอ้ยาบีเนี่ยก็ตัวบ้ายาเลยเลยเอาไปเอออยู่เรื่อยเลยพี่เอาเลยว่าลาเดวีเนี่ยพี่เอาเลยบ้าลาเนี่ยเลยเลยลาเดสุยลาเดกันนะเชียบมาบอกแล้ววิยาบีสุยยาเดบีสีเชียบมาบอกโอ้กระดาษเนี่ยกระยาเนี่ยจ้ากระดาษไม่ใช่เลยกระยาที่พี่เอาไปเสียดแต่ที่สังหารสังหารมันหกอย่างเลยสังหารมันปีอะไรเลยไอ้สังหารกริยาสังหารไอ้กริยาสังหารก็ยาวเด่นกระดาษไม่ใช่ถ้าจะมองดูถ้าในบ้านยาวเป็นลูกสุริยานาลูกเกิดรู้กระดาษไม่ใช่เลยกริยาที่เด็ดด้วยกระดาษไม่ใช่เลยกริยาสังหารมันหกเด่นสังหารเองเนี่ยสังหารมันหกเด่นสังหารก็ตัวราหารอบเพียงถ้าตัวรู้ก็ชดพินาศไปเลยสามีลูกตุบย่ออะไรบ่เอ็งอะไรเดี๋ยวช่วยเออคุณลงไปลูกชีวะเลยลูกสาวลูกชีวะบ่าวคุณเรศอะไรไอ้ตัวยุ่งเดียวโหยังอะไรบีโอยุ่งกับยามบีบีโอเลยข้าจะรออาชิมยาตัวตัดตาเองถ้าเราดีจริงนะเชียชิมยาจีเวทีเราลามีมาพิจารณาไปถึงก็บีโอเราบ่ยังไอ้ยาไอ้ลูกดีจริงนะเชียดีกว่าชิมยาลาเรชิมาเดียวเท่านี้อ่ะสัวไอ้นี่เรศเราว่าเลยคุณยานายถ้าเราหลุดนู่นเนี่ยวะเนี่ยที่เราตัดแฟนนู่นเลยมาเจ้าพ่อพี่เราว่าไม่ใช่นะชิลุชีเอ้หลุดนู่นนี่เนี่ยที่เราตัดแฟนนู่นเลยไอ้ไอ้ลูกพี่เราเนี่ยไอ้พ่อพี่เราเนี่ยเราจะตีจันทร์ชีเอ้ลาวาเมียลูกพี่เราเราจะรอตู้เนี่ยเอามาเจ้าก็เลยส่งมาตัวนี้ก็ชาติสุขันต์ด้วยเราเราดอกเสียดูยุติเราท่านสารนักเข้าวังไม่ยอมช่วยเนี่ยเราพลาดเราไอ้ลูกพี่เราเนี่ยตัวเราเนี่ยบางอ่ะมันจะเสียอย่างน้อตัวเราหูเดียวทำอยู่เช่นนั้นก่อนเนาะแต่อันนี้เนี่ยบางหูตอนที่เราหูดียิ่งตัวลูกทุกข์ไม่ใช่เรื่องเนี่ยบ้างไอ้หูตอนเดียวตอนเดียวอะไรมันยิ่งลูกเสียงอ่ะรอทุกข์อะไรไม่ใช่ละไอ้หูตอนเดียวอะไรยิ่งตัวไม่รู้เสียงละทุกข์ไม่ใช่ดอกหูทุกข์นะจ๊ะหูตอนเดียวยิ่งเนี่ยตัวลูกเอพอตัววุฒิเดียวกูยิ่งออกมาเลยเว้ยอยู่อันนี้พี่เอ๋ตัวเจียนอริยาเมสระเจียนอะไรพอเนาะไอ้ที่อริยาเมสระเจียนเนี่ยขัดใจหรอโอ้วุฒิเดียวเลยยิ่งตัวเลยขัดใจหรอสุดที่ว่าวุฒิเดียวจะเอาชีวิตทุกข์กันตุ้มมาไม่พิจารณาหรอกเอี้ยถ้าในบ้านแม่ในบ้านยาวดาวเอี้ยอะเนาะไอ้ลูกเราจุดรู้ยังการกูมาดีกูจุดรู้เดียร์ดีเลยเว้ยจะขาเลยมันก็ช่วยสุดเชิงมันก็เลยหนาบุ้มมาอะเนาะไอ้ดอทุกข์ผิดตาเนี่ยทุกข์ใหญ่ตาเนี่ยทุกข์ผิดเจ้าเนี่ยทุกข์ใหญ่เจ้าเนี่ยที่จะลีเจ็บเนี่ยที่การพิจารณาลุสระเนาะที่นี่จะพิจารณาสิไหมลุที่มาเรียนเนาะจุดนี้พุทธบาทก็ที่จะลีเจ็บเนี่ยเราถ้าบาปพิจารณาสิบโอ้ดอทุกข์ผิดตาเนี่ยทุกข์ผิดเจ้าทุกข์ใหญ่ตาเนี่ยทุกข์ใหญ่เจ้าที่จะลีเจ็บเนี่ยทุกข์ผิดตาเนี่ยทุกข์ผิดจองอ่ะรออยู่ดีมาผิดเนี่ยรู้ได้มาผิดทุกข์ญิงตาเนี่ยทุกข์ญิงจองสุดาก็รอทุกข์ญิงจองนี่กูเก็บมาเก็บไหนมาทุกข์แล้วญิงจ้ะเออทุกข์เก็บไหนเนี่ยสุดาเก็บไหนรู้เก็บน่ะสุดาแท้บ่โดนซะเก็บไหนจ้ะบ่ผู้ว่าไอ้ท้องปิฎาเลยสุเลยบ่อยากผิดออกเลยบ่อยากผิดเลยสุเลยบ่อยากผิดขาดซะตะละนะละแต่เนี่ยเนี่ยบอกนะไอ้เรื่องว่าสูดูดูอะไรไปแต่ข้าเรื่องโม่ไปโดนที่จาราสุดเลยข้าจะย้ำไม่ผิดกูตัวลูกผิดสูดก็ไม่รู้กูพอตัวลูกเสียสุดกูรู้ไหมไอ้เรื่องมีอะไรบอกนะไอ้เรื่องมีอะไรสูดตู้ใจเลยกูไล่แกตัวเลยกูใจกูตู้ไล่แกรู้สึกเลยข้าจะเที่ยวเนี่ยเที่ยวกะกางาไม่เหมาจ้าทำไม่ผิดจ้ากรรมวิจารณ์กรรมเมียวรู้สึกเราตัวเลยเว้ยทุกข์ง่ายนี่รู้เพี้ยนแต่แม่เนี่ยรู้ว่าวุ่นเดชินี่นะสุดอ่ะคุณพ่อยากอะไรสุดอ่ะก็จะอะไรวุ่นเดือดเลยเว้ยอะไรมาขัดเดือดวะเนา
နောက်ကြားလာပြီဆိုတော့လည်းပဲအဲသူအဲသူလုံးချင်တာလည်းကိုမကြိုက်တာဖြစ်သူမလုံးချင်တာလည်းကိုကြိုက်တာဖြစ်ကိုလုံးချင်တာကြောင့်လည်းသူကမကြိုက်အဲလိုဖြစ်တဲ့အခါကျတော့တယောက်နဲ့တယောက်ဟာစိတ်တချင်ချာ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 သွားပြီတကလားညနာလေးလည်းပြင်ကြတာပေါ့နော်ပြောပြူလေးလည်းပဲပါကြတာပေါ့နော်အဲလိုပါကြပြီလို့ဆိုတဲ့အခါကျတော့အဲ့လည်းများနေကိုယ်ကလို့ဖြစ်သေးပါဘူးလို့ဆိုတဲ့သူတွေကတော့ပေးတော့နေကြတာပေါ့တယောက်နဲ့တယောက်ဖြေးတော့နေကြတာပေါ့ဖြေးနေကြပြီပဲသူတို့ကတကယ်ငိမ့်နေတော့ပုတ်ဘူးလို့ပြောပါပေါ့နော်ဒါပြောသူတို့လည်းများတာလားဆိုရင်တခြားသသေးနေတယ်ဆိုကိုယ်ဆိုးသေးလို့ပြောပါပေါ့နော်အဲ့ကြောင့်မလို့လူတွေဟာညာနေလူတွေနဲ့တဲတဲပြီးတော့တင်းပြတ်တယ်ဆိုတာမဖြစ်ကြပါဘူးလို့သူတို့ပြောရမယ်နော်အဲ့ကြောင့်မလို့လူတွေဟာတင်းပြတ်ကြဘူးအဲ့လိုမတင်ပြတာဒီပဲလေအလုံးကန်လုံးလို့လည်းပဲမိတ်ဆွေမိတ်တို့ဆွေတို့ကပြည်ပြည်မှရှိတာမဟုတ်တာသူတော့သိလေလေအလုံးကန်လည်းမအောင်မြင်ဘူးပေါ့နော်အလုံးကန်အောင်မြင်တယ်အောင်မြင်တယ်ဆိုတာလုံးဟာလုံးဟာများလို့သူကနေပြီးတော့တစ်ဖက်တို့ပေါ်မှာကြီးကြီးညော်နေတဲ့သူအဆက်ဆံတော့ဘူးလို့ဆိုတော့အကူစီအောင်တယ်ဆိုရင်အာသူတို့လူကျင်တာကိုလူကျင်တဲ့ပမာဏရှိရှိကလေးနဲ့ပြည့်စုံအောင်ရောက်ပြလိုက်တဲ့ဆိုရင်တော့ဒီသေးဆိုင်ကိုလူရနေတော့မလာပဲမနေနိုင်တော့ဘူးဒီဆိုင်ကိုဝယ်ပြီးရင်တခြားဆိုင်တော့ဝယ်တော့ဒီဆိုင်ပဲဝယ်တော့တာပေါ့နော်ဒါဆိုရင်တော့ဒီဆိုင်ကတော့တကယ်အောင်မြင်တဲ့ဆိုင်ဖြစ်သွားတာလို့ဘယ်လိုပြောရမှာပေါ့နော်အဲ့လိုမျိုးပဲနဲ့အဲကျုပ်တို့ရဲ့မိတ်ဆွေဟိုရင်းမောလူတယောက်ဟာရေးနေပါရှိတယ်တွေ့ပါဒေသကြီးဖွဲ့ထားတာဆိုတော့ဖဏတ်တွေလည်းရောက်လာတော့တောင်းအလူတွေကနေတော့ဖဏတ်ဝယ်ချင်ကြတယ်ပြထားတဲ့ဖဏတ်တွေကိုသူတို့ခြောက်နဲ့ဝတ်ကြည့်လိုက်တယ်ဝတ်ကြည့်လိုက်လို့သူသိမိကြတယ်ဟုတ်တော့တစ်ခုပြပါဘောဒါကတော့မကင်သေးပါဘူးတော့တစ်ခုကြတော့အိမ်ထဲကိုဝင်သွားပြီးတော့ဖဏတ်ကိုယူရတော့ဘောဖဏတ်ယူပြီးတော့ခုပြရတယ်အဲ့ဒါလည်းကင်သေးပါဘူးနဲ့ဟောသိချင်ตีเลยจีเลยไม่ไก่ดีหรอกเนี่ยไปหาได้รู้สึกแล้วจ้ะเนาะไอ้เนี้ยเลยซ้อๆอยู่ว่ะเเละเปล่าเว้ยอะน่ะเวลามากูจောက်เลยอ่ะเว้ยไม่เจอเลยไอ้นี้เนี่ยไอ้เนาะแหละแต่ห่อดิห่อดิลุกตาบ่ไอ้เนาะตู้อกูลุกได้ตู้อ่ะดิพี่รอคราวเนี้ยอัตมะเนี่ยนี่เที่ยวเนี่ยสระห่อดิห่อดอไม่ลุกเนี่ยอ่ะหาย้อมไม่ได้กว่าสุดตัวแล้วพะนั่นย้อมไม่ได้น่ะยอกป่ะแล้วตู้เลยเว้ยตู้เลยฉีบย่าได้ด้วยเหรอเว้ยลูกเนี่ยทีแรกก็งาเลยเว้ยมันผิดกูห่าบ่เลยตรุลูกไม่ได้ล่ะไอ้รู้สึกในขาจ้ะแล้วกูอ่ะပြောไว้เลยเนาะกูยอกได้ห่าล่ะจ่าท่าได้อ่ะห่านี่ก็หินหน้ามาฉีบไปแล้วเลยเว้ยเน่ๆเว้ยเว้ยห่านี่ก็โหไอ้เน่มาท่าท่าแล้วคือไอ้เน่ตั้วๆอยู่เนี่ยอะไรขาจ้ะแล้วตู้ซียอกนี่บาเลยตัวไอ้เน่ตั้วๆอยู่เนี่ยคือตู้เลยเว้ยใส่ญิดตาบ่เนาะအာအေးဟိုဟာအားကြောင့်မလို့မင်းတို့ဒီလိုဖြစ်တာဟိုနဲ့ပြောရတယ်လို့ပြောတယ်ဗျာနော်အဲ့ဒါဘယ်သူလဲဆိုတော့ရုပ်တို့ရဲ့တပည့်ရင်းဖြစ်တဲ့ဘိုးရှင်မောင်သိုးဆိုတဲ့လူပဲဗျာနော်သူပြောတာအေးအတ္တမရေအဲ့လိုမလုပ်နဲ့ဟာပေါ့ငါလည်းပဲမင်းတို့လို့သူ့လိုပဲလုံချင်လာတာဖြစ်တယ်လို့ဆိုတော့အဲ့ဒါကိုမင်းတို့ခေကြရှားကြဟာတယ်အဲ့လိုမျိုးလို့ပြောရတယ်ပြောသူပြောခဲ့ရတယ်ပြောပါတယ်ဗျာသူလိုတာတော့၄၀တယောက်ကလည်းပဲအမလီတပတ်ကနေပြီးတော့ကြီးသိမ့်များလာပြီဆိုရင်တော့အဲ့ဒီဒီဝယ်ဟိုတဲကြီးမျက်နှာမချိုးနိုင်ဘူးဗျာနော်အဲသောဒီသောတော့တုံးလိုက်ပြီဆိုပြောကြတော့အဲ၄၀နဲ့ဒီဝယ်ဆိုတာလဲတယောက်နဲ့တယောက်ဟာဆက်နေတာပဲဗျာနော်အဲ့လိုပဲပွဲစားနဲ့တခါလဲပွဲယုံကိုဝယ်ကြတဲ့လူတွေလို့ပွဲယုံကိုပြစ်စည်းပိုးတဲ့လူတွေလို့အစသတ်ဘသူဖြစ်ဖြစ်တခါလဲဆက်ဆံရင်ဓာတ်လုံးရတာလူဟာအခွင့်အရေးလို့ဖြစ်နေတာကကိုတယောက်တည်းနဲ့ဘာမှမပြီးဘူးကိုလုံးတဲ့ဟာသူများနေပြောတော့သူများလုံးတဲ့ဟာကိုကိုကတော့အဲ့လိုဆိုတော့လူတွေဆက်ဆက်နေတယ်အဲ့လိုလူတယောက်တည်းတယောက်ဆက်ဆံပြီးနေရတဲ့ဆက်ဆက်မှုကိုဘယ်လိုပြောရသလဲလောကပြောရတယ်လောကလောကဆိုတာကိုတယောက်တည်းကလည်းလောကမဟုတ်ဘူးလူချင်းချင်းနေဆက်ဆံနေရတယ်အဲ့ဆက်ဆံနေရတာဖြစ်တဲ့အတွက်ကြာမဖြစ်နဲ့အပြောမလွန်စေနဲ့အပြုတ်မလွန်စေနဲ့အနေမလွန်စေနဲ့ကျုပ်တို့ဘုရားလည်းဘုရားလောက်တော့မတည်ဘူး
พยาลาวตัวนั้นเหรอผมไม่เคยพยาลาวเดียวนะพ่อผู้คือแต่การไอ้เช่นไม่ยินดีเช่นนี้แต่เจ้าหนี้ก็เลยอาจจะไอ้เช่นไม่อยากดูไปเลยแต่แต่อาจจะยิ่งเช่นนี้ก็ไอ้ที่เราเดามาตัวไอ้ที่เราเดาแต่ว่าจำเสียได้ผมได้ไงไอ้ลูกเราตัวเดียวชาพับยาไอ้เดียวชายังไงบ้าเดียวชาเราใช่ไหมดูเดียวเนี่ยเดียวปฏิบัติผิดแต่หาดูเจ้าปราศีเนี่ยเดียวชาราบยาเนาะไอ้ลูกเราเราจะมาตัวเดียวดีกว่าพี่ไล่โดนเลยทีเดียวดีพี่ไล่พี่เราไปจะมาตัวนี้เราที่มาที่เดียวยากนะครับโอ้เบี้ยวแต่เพื่อนรู้ผมมาลงน้ำเบี้ยวအပြုတ်မှုတပတ်လူပေါ်မှာတော့နာမပြုတ်အောင်မပြုတ်မှုအောင်မျက်နှာအနေထားကိုလည်းဟပါအချို့ကိုတပတ်လူပေါ်မှာလွန်တာမျိုးတပတ်လူမခံနိုင်တဲ့အပြုတ်မလို့အောင်ကာယရဲ့ဝစီရဲ့မနှောရဲ့ကာယဆိုတာအပြုတ်ဝစီဆိုတာကအပြုတ်ဒါမျက်နှာအနေထားကိုလည်းဟပါအချို့ဆိုတာကမနှောကာယဝစီမနှောပေါ့กายกังวจีกังมโนกังโหแก่ชิโกเรรอแท้แท้รอท่าราตีหาผู้ยะเนาะกายกังบาก้าวมาแล้วไม่ติวจีกังบาก้าวมาแล้วไม่ติผู้ยะเนาะบ่เลยไม่ติหาเลยบ่กาเว้ยพะยาโหเวกระโดดมาเด้สุบิ๊ดเปพะยาโหบาปิมาโหลกระโดดอ่ะเนาะบาปิมาลงมาแล้วบ่เว้ยเนี่ยพะยาตั้วซากระโดดนี่จ๋าล่ะเนาะတကယ်တော့ကျုပ်ကတော့ငငယ်တော့တော့ကြောင်းတော့နေပြီးတော့တော်ယူသွားလို့ကတော့တော့ဘူးဒါမှဘုရားမပြစ်ပါလားကြည့်အကျိုးအဲ့လိုဖြစ်တယ်ကနော်အဲ့မကတော့တော့ဘူးလို့မပြောခင်အပယ်လေးပါကတ္တဝါရပ်ပြီးရှိပါတယ်အဆုကြောင်းတော့ဟာဆုတောင်းတာရအများကြီးတော့ပွားလို့ခါတဲ့ဒါပြင်သူ့ကတော့တာလေးပဲရှိရဲ့လို့အဲ့ကတော့တဲ့အကျိုးဖြစ်တယ်ပြင်အပယ်လေးမလားရှင်ဘူးတဲ့အဲဘယ်တက်လဲအစ်မခံကြဘူးထိုင်မခံကြဘူးရပ်ပြစ်ရှိပါရပ်ပြစ်လည်းပဲတခါလည်းမဆိုင်ချင်ဘူးဘာလူမျိုးကားပါရသူမျိုးတွေလည်းမတွေ့ချင်ဘူးပေါ့အဲ့ဒါတွေကလွတ်မြောက်အောင်လုပ်ကြည့်နေပြောဟာကတောင်းတာတွေအများကြီးဟာတော်ပြီလို့အဲ့ဒါတွေတောင်းတော့လို့ဖြုတ်လိုက်တော့ပဲဆိုဖြုတ်ပြတာရတော့ဖြုတ်ပြတော့ကတော့ပြီးရဲ့ဖြစ်ပဲအကျိုးပြီးသွားနောက်တော့ကတော့လာလဲအာဘုရားမှာသာမပြစ်ပါပဲနဲ့ဘုရားကတော့လို့ဖြစ်မလားဟာแต่ตลุสุยไอ้ดิโอกาสาพญาจิตโหยจุ๊บแทนนี่ยุบเถอะล่ะเปียฟลอดาดาท่านสิจะละท่านสิจะได้ดูมาตีน่ะมันท่านสิจะได้ด้วยดูมาไม่ตีกูตาเนี่ยนอกจากในขณะจ้ะไอ้พญาจิตโหอกูลงผุบไปไล่ไปแล้วนอกไปจ้ะป่ะป่ะผิดล่ะรู้นี่เนาะอ้าลูกพญากูไม่มีมาบิ่มั้ยအဲ့လိုလူချင်းချင်းတော့အပေါ်မှာမဟုတ်မှကလေးနဲ့လုံးတယ်လို့ထင်တယ်။ဒါလည်းမျက်နှာပြက်ပြားလိုက်တာပေါ့။တော့မဟုတ်ငါလည်းတစ်ခါတည်းသူ့ပြနောက်ပြလိုက်တာပေါ့။တော့မဟုတ်လည်းပဲအဲရိုက်ပြပုတ်ပြလိုက်တာပေါ့။ဟောဒါရီကပြောစွေတော့ဒါရဲ့ကိုင်းကောင်းဝစီကမတော်ကနေလုံကျူးတာကိုဟာ။အဲ့လိုလုံကျူးတာကိုကွာလူကျူးတယ်ဆိုရင်လူကျူးတာကလေးတိုင်းပြစ်ထားတယ်ဆိုရင်လူကျူးတဲ့အတွက်ဝိပဿနာဖြစ်ဝိပဿနာဖြစ်ငါလူကျူးရတာငါမို့လူကျူးဝတ်တာငါလူကျူးတဲ့လိုက်တဲ့အတွက်အဘအတ္တတရားရှိတာငါလူကျူးလိုက်တဲ့အတွက်အဘအကျိုးရတာအိုးခါနဲ့အကျိုးရတယ်လို့ထင်တာကိုဟာလို့ပိုက်တာငါမို့လို့လုံးနိုင်တယ်ဆိုတာပါဒဖြစ်တာเออถ้าเราตลอดกูก้าวเนี่ยหาหรือเห็นน่ะดิฐิล่ะดิฐิขึ้นน่ะไอ้ดิฐิเนี่ยมานะเนี่ยตัตตะเนี่ยกูลุกไปได้กันพอมากูก็นี่ก็ไต่ไปได้ไอ้รู้ขึ้นน่ะเปียอ๋อดาวุบะกูหาไอ้หลูวิบะกูตีได้ครั้งจ้ะเนาะมาเออตะแกรงาเบญญายีก็เลิกทาหลุก้าวมาบะโลတကယ်လို့ငါသူ့ဘောမှာအပြုံးပါမိတယ်ဆိုရင်လည်းပဲအေးကွာငါပါမိသွားတာကြီးပဲဟာဒါတော့ကာတရားရအဖြစ်ရှိတယ်ဆိုတော့ငါသိပါတယ်ဒါကြောင့်လို့တောက်တော့မဲဘောကငါမပါတော့ဘူးလို့ဆိုပြောလို့တောက်မှရပါတောက်မှနေဆိုတော့အဲ့ဒီအတောက်မှခါပဲဆိုတော့လေကိုနားမှာရှိချင်မှရှိတော့မှဆိုတော့ကိုအလေးစားဆုံးဖြစ်တဲ့ဘုရားကြီးကိုသွားပြီးဆိုတော့ရှင်းခုံးပြီးကလာပြီးတော့ဒီသူ့ဘောမှာဒီလိုမျိုးလို့ပြပမိထားတဲ့ဘုရားကာယကံဝစီကမတော်တာလေအဲ့ဒီဟာကိုဒီတော့တော်ပြန်တော့ကိုဖြစ်စီတော့ဘုရားလို့ဆိုပြောလို့ဘုရားကြီးကိုလျှောက်တာ
ကတော့လည်းပြောတာဗျာတော့ဘုရားပြမလို့ကတော့တာမဟုတ်ဘူးကိုကကိုလူချင်းချင်းနေပြမလို့ကတော့တာဗျာအော်ဒီလိုလောပါလို့ပြောလို့လေကျွတ်တော့နေပြောတိကျမှာလို့ပြောတာဗျာမတိကျဘူးဗျာလူများပေါ့တော့အဲ့လိုမတိကျဘူးလို့ဆိုတဲ့အခါကျတော့ကံတန်တရားလေးတော်ဘာမှမဖြောင်းနိုင်အောင်ကံတန်တရားလေးတော်မဖြောင်းနိုင်တဲ့အခါကျအဲ့လိုလဲနေမှာတော့ဒုက္ခတော့ဖြစ်တော့တာပေါ့လူပါကိုယ်ဒီမှာဝိဘက်ရှိနေမှာတော့အဲ့ဒီဝိဘက်ထနေနေတဲ့အာယုတစ်ခုနဲ့တွေ့ရင်ဝိဘက်ကထတော့တာပေါ့ဝိဘက်ထပြီဆိုရင်ကံလည်းထလုံတော့တာပေါ့ထလုံရင်ကံတန်တရားတော့လဲတော့တာပေါ့အဲအဲ့လိုကံတန်တရားလဲတော့ဒုက္ခလည်းရောက်တော့တာပေါ့ဩဒီလိုဆိုတော့ဒီကံတန်တရားဒီခါလည်းမလဲအောင်ကတော့ကိုယ်ကနေအရိယမဂ်ကြီးရှိပါတဲ့သမာဓိဋ္ဌိသမာသင်္ကပ္ပသမာဝါဒနဲ့ဒီမဂ်ကြီးရှိပါဦးပြောသမာဓိဋ္ဌိဆိုတာဒါလုတ်တာပါသလားပါသလားဖြေရမယ်ဒါလုတ်တာပါသလားပါသလားတွေ့ရမယ်ဒါလုတ်တာဟာအပြောမထင်တော့တကယ်ကိုပွားများမယ်ဟာလားမပွားများမယ်ဟာလားသိရမယ်ဒါလုတ်တာကိုအမြဲတမ်းအပတ်ရနေရပါလားအပတ်မရပဲနေနေရပါလားသိရမယ်ဒါလုတ်တာကိုစိတ်တည်ထားပါလားအထားကိုလည်းသိရမယ်ဒီဒါရပြောချင်တဲ့အရိယာမဂ်ကြီးနေပဲဒီအရိယာမဂ်ကြီးဘယ်သူပွားတတ်တယ်လဲသူကပွားတတ်ဘယ်သူကပွားတတ်တော့အရိယာမဂ်ကြီးပွားကြတယ်ဆိုတော့ရိတ်သားတွေရိတ်သားတွေပါလို့ပွားကြတယ်ဆိုတော့ခလေးကိုလည်းယူဆိုဦးမလေးအသက်ရှူပဲဆိုင်တိုင်းယူပြပဲဆိုအသက်ရှူတဲ့ဆိုင်တာကတော့ခုနအရိယာမဂ်ကိုပွားတာမဟုတ်ဘူးအဲတွက်လေးကိုလည်းယူနေတာတို့ဗတိကောင်းကိုစိတ်နေတာတို့ခရရအရိယာမဂ်တရားပွားတာမဟုတ်ဘူးတော့ဘာလို့တာလဲဆိုရင်ယုတ်တရားတွေဘွားတယ်။ယုတ်တရားတွေဘွားတော့လူတူတွေအကြောင်းတွေသိမှတ်မရတော့ဘူး။အဲ့ဒီယုတ်တွေပဲသိကနေပြီးထားထားတဲ့ခါကျတော့ပကူလမ်းလျှောက်တယ်သူလမ်းလျှောက်တာပဲသိတယ်အောင်လုပ်တယ်လို့ထင်တော့ဘာမှဖြစ်တော့ဘူး။ဒါဘာဘာအတွက်ဘသူတွေဘာဖြစ်တယ်ဘာဖြစ်ညာဖြစ်တယ်ဆိုတာဘာမှမသိတော့ဘူးလို့ဆိုတဲ့ခါကျတော့ဒါလည်းပဲအရိယတရားဘွားတာပေါ့။အရိယတရားကိုယ်ပဲကံကိုကျူးလွန်ထားတယ်အဲကျူးလွန်ထားတဲ့ကဟာသူစိတ်ဆိုးတယ်ဆိုရင်ငါကျူးလွန်လို့ပဲအဲသူကငါစိတ်ဆိုးလည်းပဲငါခေါ်လည်းမဖြစ်နဲ့ချိုးတဲ့ဟာမျိုးနဲ့တခါတောက်ဆွေတော့ဒါမျိုးဝင်ဖြစ်စေဘူးလို့ဆွဲဟာမျိုးကိုကနေပြောဖြောက်အောင်အဲဖြောက်ရင်ကနေမှအဲ့စိတ်ကူစိတ်ထတာမျိုးသူတို့စိတ်မထနဲ့စိတ်မထအောင်ဘာလုပ်မလဲကဲအဲ့စိတ်မထတော့ဘူးဆိုရင်ဒီလိုမျိုးလို့အမြင်မျိုးနဲ့အတွေ့မျိုးတွေလည်းပဲမဖြစ်နဲ့မဖြစ်အောင်ပဲလောဘနဲ့ဝေဖန်ရမှာပေါ့အဲ့ဒါကိုဝေဖန်တာကတော့ကံကိုဖြတ်ပြစ်တာအမကံကြီးလိတာကိုတော့ဖြတ်ပြစ်တာအဝိဘကိုဖြတ်ပြစ်တာပေါ့နော်အခုနောက်တော့ဟာဒီမထအောင်အတွက်စိတ်မနှိုးအောင်နေတယ်စိတ်ကိုလည်းမထအောင်နေတယ်ပြီးတော့အဲ့ဒီအရကိုလည်းထကြရဝေစားတာတွေလည်းအထက်ထဝေစားတာတွေလည်းမလုပ်အောင်နေတယ်ဟောဒါကတော့ပြောစင်တော့အကိလေသာတွေကိုဖျက်ပြစ်နေတာအဲအဲ့အရာတွေကိုတခါတည်းအကိလေသာတွေဖျက်နိုင်အောင်အတွက်ကလည်းပဲဒီကံလေးကိုပထမဆုံးကိုကနေပြောမလုတော့ဘူးဘာမလုတော့ဘာမလုတော့ဘူးလို့ဘာတန်းဒီဘာတာဝေရမဏိအာရိဏာဒါနာဝေရမဏိနဲ့အဲ့လိုဝေရမဏိလို့ပြောလို့ကာမကုသလဝေရမဏိကြားဘူးကြပါကြားဘူးကြပါရနော်ကာမကုသလဝေရမဏိယုဘကုသလဝေရမဏိမကြောက်ကြဘူးနော်အာယုဘကုသလဝေရမဏိဆိုအာယုဘကုသလကိုတိတော်မတိဘူးသူ့ဝေရမဏိလောက်အောင်ထားလို့နော်ယုဘကုသလလည်းယုဘကုသလဆိုပဋိစိတ်တဲ့ယုဘကုသလပဲထွက်လို့ဝင်လေယူတာလည်းယုဘကုသလပဲဒါတွေကိုဝေရမဏိရှောင်ကျင်ပါမယ်လို့ဆိုတာမလို့ရှောင်ကျင်တော့မလဲသူကမသိပါဘူးဗျာနော်အဲ့လိုဖြစ်တယ်ဗျာအဲ့ဒါတွေကိုဝေရမဏိလောက်ပြပါလုံးပြမဒီကံတွေကငြိမ်းသွားမှာမဟုတ်လားဒီကံတွေငြိမ်းသွားမှာတန်ရဲ့အကျိုးဝိဘက်ကဖြစ်ဘူးတန်ရဲ့အကျိုးဝိဘက်မဖြစ်ပါတန်ရဲ့ကိလေသာလည်းမပေါက်တော့ကံရဲ့ကိလေသာမပေါက်ပါတော့ကံဆက်ဖြစ်လို့ရပါဦးမလားဗျာမရပါဘူးဩမရတော့ဘူးဗျာတော့အဲ့ဒီလိုမျိုးလို့ဖြစ်မှာဒီလိုကဒုက္ခမရှိတော့ဩဒုက္ခငြိမ်းလို့ဖြစ်တော့နော်အဲ့လိုဆိုတော့ဒုက္ခဖြစ်တာရယ်ဒုက္ခငြိမ်းတာရယ်ဒုက္ခဖြစ်ကြောင်းရယ်ဒုက္ခငြိမ်းကြောင်းရယ်ဒီအချက်တွေဟာတစ်ခုနဲ့တစ်ခုဆက်ဆံနေတယ်ဆိုတော့ဒုက္ခမရှိဘဲနဲ့အဲဒုက္ခငြိမ်းရဆိုတာဘယ်ရှိပါ့မလဲဒုက္ခတကယ်လူမှဖြစ်တယ်အဲ့ဒီဒုက္ခလူလည်းမဟုတ်ဘူးအဲ့ဒီဒုက္ခငြိမ်းတာလည်းလူမှဖြစ်နေတာအဲ့ဒီဒုက္ခငြိမ်းတာလည်းလူမဟုတ်ဘူးပြောမစင်တော့လူမှဖြစ်တဲ့ယောဂါဆိုပဲပေါ့လ
路嘛歪抱点路，歪抱点路出来，小孩的皮子撇的路，刚盖的路，一般拿的路出来，小孩的没有皮的，哎，皮大点路毛，小孩，哎，小孩是啦，包年起的，路呢包来的，他妈，路嘛拉皮的，别问这种路我嘛拉皮的不，路啊，哎，小孩的皮看的，牙白皮的，路毛不。如果你们有个皮蛋包，但叫有个肉，家里就端过来。家里你们有个八角皮蛋，如果你要离的嘛，就看下了，也抽上了包，就 A 八皮蛋皮蛋。那这个是那 A 八大里标准的材料带来，哦，就标准。如果嘛皮的有个肉，如果你看看到，都是比较新鲜，材料带来单位。过来就是六万片的，你要人家我们对面六七八的都卡哦，哎，都卡六毛，六毛的六万你不要比较多哦，对，哦，第二句话你不要，哎，第二面第二里头来再看点哦，第三你有简单点的，那他来不读嘛嘛不啊，不读嘛狗不低五六六，表价是么样的？哎哟，多少狗高五六表价多？就是说就是说这边的话你不这个这个妈的不定位了把定位了水了都看哎都看皮胶都看你哪里都看你胶不这个定位了没有的哦干你都到我的样子的一路才定位了没有的哎就是说哎那里都是弟弟家有没有听妈的边的这个那里我为啥也弄了这天是不是这个为啥进来也闹？不地那点马路，好多路是吧？哎，不要跑外边。哎，就是哦，第二点是啥？都看呢，都看皮呀，都看都看皮胶，都看人呀的，都看人胶出来。第二点是啥？你话偏好啦，是不是？第偏好的二点是啥？你话我就是不知道哪里去我要不要西东西？哎呦哎呦没有路要过没有西过没西的对吧好路上好标准的没西就说好标准了呗哪不来的对吧哪不来都看出来都这么多片的都看片讲完了马里路路片的都看今年出来都把没把握都看今年出来没把握都把片的哎都把片你的都看今年的都看你们都看今年的มันเล่าลัวเราอยากกูไม่เอาไอ้เราทุกข์ยิ่งจองว่าเลยไหมรู้มั่วกูทุกข์นี่มันเล่าอยู่อะไรอย่ารู้เที่ยวเที่ยวเสียสันเอาเสียสันเนี่ยทำอะไรสุดอ๋อไอ้เสียสันยี่เนี่ยเปลี่ยนตัวอะไรสุดเสียหน่อยเพื่อรู้เบี้ยวมันเลยสุดอ๋อเสียเปลี่ยนเดี๋ยวเบี้ยวหมดเนาะรู้เสียเปลี่ยนอ่ะทุกข์ยาวทำไงรู้เสียเปลี่ยนเปลี่ยนอ่ะทุกข์ยาวทำไงสุดเออเราไปรู้ย้อนมาเลยใช่ไหมเสียไม่ชีราย้อนหมดนะดูเรื่องย้อนจ้ะเสียไม่ชีวูดูสุดเลยแต่ก็ไปรู้ฮาย้อนเราเสียไม่ตีเสียสุดแล้วที่เราพมาลูเสียกูย้อนมาจ้ะเสียกูย้อนอะไรเนี่ยครับเราชาดามาบ้างเนี่ยชาดามาเราเสียย้อนเนาะเสียเปลี่ยนเลยเสียไม่ชีวูดูสุดเลยเสียไม่ชีวูดูย้อนเนาะดูเรื่องเสียไม่ชีเอง都看有讲好报道，现在你家嘛，现在西西里的推销你家嘛，独立的年轻家嘛哦，哎呦，年轻哪个你办？在西西里的片了，你太哪个阿里阿妹？在没起源的，在表你哪个？他都看也是叫，都不这样子看没报道，哎，在片段哪个咯？都看为一个叫什么？独立独立独，三人片家的。在家教吃的哈里了呗，哦，今年也要注意。哎，露出来看家了，露里都看呢，都看皮胶啊，皮的是吧？露里嘛，胶呢胶个了，什么皮油？要不是喽，三百年的货呀，三百年的露胶了嘛，看到？露里三百年是吧？没地方露不，三百年穿它来着，地来露西个了，三百也怕我呢。你来留学，身边也麻烦呗。都说走路那么皮包袱啊，受不了了呗。就说了呗，皮夹哪里细的慌了啊？把皮路来了的，都说来高高嘛，高的嘛，毛大出来看下喽。都来过你们车上也麻烦不了。
အဆက်ဖြတ်ပြလိုက်တာအဆက်ဖြတ်ပြလိုက်တာအဆက်မရှိတာလို့ပြောပါပါတော့ကဲအဆက်မရှိဘူးဆိုရင်မဆိုးလားဆိုးသလားဆိုရင်အဆက်မရှိနေမှာတော့ဆိုးတာပေါ့တော့ပြတော့အဆက်ရှိရှိနေနေရမှာအဆက်ရှိရတော့သူ့ဘောမှာသူ့ဘလောက်ပဲကိုယ့်ဘောစော်ကားစော်ကားကိုယ်ပြန်မစော်ကားလဲဟုတ်တော့အဲ့စော်ကားတာကတော့ဘောဘောကပဲကားသူဖြစ်မဟုတ်ပါဘူးလို့ကိုယ်ဖြစ်ချင်းတာပဲလုပ်ပြီးပေါ့နော်အဲ့လိုဆိုရင်ကတော့သူ့နဲ့ကိုယ်နဲ့အဆက်ကမပြတ်ဆက်ရှိတာပေါ့အဆက်ရှိနေဆိုအဆက်ရှိတာပဲအဆက်ရှိနေဆိုလူလိမ္မာပေါ့ဒီမှာအဆက်မရှိဘူးလို့ဆိုတော့လူလိမ္မာဟုတ်သေးတော့ရလားဟုတ်ပါဘူးတော့ဘုဒ္ဓဦးလူကြီးရောတော့ဖြစ်တော့မှာပဲအဲ့တော့ရုပ်တော့လူတွေမှာတကယ်တော့အဆက်ကိုပဋိသောတ္တကိုအဆက်ကိုပဋိသောတ္တဘူးလို့ဆိုလိုတာပေါ့ဗျာနော်မှန်ပါဗျာအဲ့ဒီအဆက်ကဘာလို့ဆိုတော့အရိယမဲ့တဲ့ဆက်တာလူတွေတယောက်နဲ့တယောက်ကတမန်အဲတယောက်နဲ့တယောက်ကဆက်မရောကတော့ဈေးတယ်ကဈေးရောက်နေဆိုလည်းပဲပဈေးဝယ်ဟိုးသွားနေပြီးတော့သူလူအပ်တဲ့ဟာကိုရောက်တာပေါ့နော်တမန်ဗျာတခါဈေးဝယ်ရလည်းပဲအဈေးဝယ်တယ်ဆိုရင်ဈေးရောက်တဲ့သူပစ္စည်းကိုကွာနေပြီးတော့ထိုက်တန်နေတာမဟုတ်ပြေးပြီးမှကိုယ်ဝယ်တာပေါ့နော်တမန်ဗျာဟိုဒါဆိုရင်တော့သူနဲ့ကိုယ်နဲ့ကသူပစ္စည်းလည်းကိုယ်ပေးတယ်ကိုယ်ပိုင်ဆံလည်းသူပေးတယ်ဒါဆက်တာမဟုတ်လားဟုတ်ပါဘူးသူပြည်စည်းတော့ကိုလိုချင်တယ်ကိုဝိဆံကြတော့သူ့မပေးချင်ဘူးဆိုရင်တော့ဒါဆက်ပြတ်ပါပေါ့ပြန်ပါအဲသူ့ဝိဆံတော့ကိုကနေပြီးတော့များများကြီးယူချင်တယ်ကိုပြည်စည်းတော့ဘေးဒုက္ခလေးပေးလိုက်ချင်တယ်ဆိုရင်ဒီလေးတည်းလဲဒီသေးဝယ်နဲ့ဆက်ပြတ်ပါပါပေါ့လားအဲ့ဒါဟာအချက်မရှိတာလေးပဲတော့အဲ့လိုအချက်မရှိဘူးဆိုရင်တယောက်နဲ့တယောက်အဆက်ကမရှိဘူးဆိုရင်ဆက်ပြတ်ပါပေါ့တော့အဲ့ဒီအဆက်ပြတ်တာကိုအချက်ပြတ်အချက်မရှိဘူးလို့ပြောတာလို့လူကြည့်ရပါပေါ့တော့အဲ့တော့လူကအချက်ရှိရပါပေါ့တော့ကိုကနေသူ့ဆဲလိုက်တယ်ဆိုရင်ဒါကတော့အချက်ပြတ်ပါပဲပေါ့လားအဲဒါမှလို့လို့အချက်မရှိတာပဲဆက်မရှိအောင်လုပ်တာပဲပေါ့တော့အဲ့ဒီလိုမျိုးလို့ပဲသူ့ကောက်လိုက်တယ်ဟုတ်တော့သူ့ဂုံးတိုက်လိုက်တယ်ဆိုရင်လည်းဒါလည်းအချက်ပြတ်ပါမယ်ခေါ့လားသူကောင်းကုန်းတိုက်ထားတဲ့သူပဲဟုတ်တော့ဟုတ်ပါဘူးအဲအဲ့လိုမျိုးလို့အချက်ပြတ်တယ်လို့ဆိုလဲသူဟာဒါလူလောကဒုက္ခပဲအဆက်ရှိအောင်နဲ့လူချင်းလူကအဆက်ရှိအောင်နေတာတော့ဖြစ်ဒါဒုက္ခငြိမ့်နေတာပဲဟုတ်တော့ဟုတ်ပါအဲ့တော့ဒီလွတ်မြောက်တယ်လို့ဆိုတဲ့နိဗ္ဗာန်ကိုပြောတာတော့နိဗ္ဗာန်ဆိုတာလုံးဝလူချင်းလူဟာဆက်မိနေအောင်နေရပါဗျာတော့ဆက်မိနေအောင်နေမှအဲ့ဒါတကယ်လောကအစဖြစ်ပါရဲ့နေချမ်းတဲ့လောကဖြစ်ပါတော့တော့အဲအဲ့လိုမနေဘဲနဲ့သူ့ဆဲခြင်းလဲဆဲတယ်ထိုးခြင်းလဲထိုးတယ်လိမ့်ခြင်းလဲလိမ့်တယ်ကောက်ခြင်းလဲကောက်တယ်နဲ့ဆိုရင်တော့အချက်မရှိတိုင်းဆက်မရှိတော့ကိုပြောချင်တာပြောတာလို့တော့ဆက်ပြတ်တဲ့ဟာကိုပြောတာပေါ့လားအဲ့လိုဆိုရင်သူကနေပြီးတော့ကိုလူနဲ့လည်းဆက်ပြတ်ဒီလူနဲ့လည်းဆက်ပြတ်ဆိုရင်တော့ဒီလူကတော့ဖြစ်စင်းရဲနေပြီဒီလူဒုက္ခရောက်နေမှာမဟုတ်လားဗျာဟုတ်ပါဘူးအဲ့လိုမျိုးလို့ဒုက္ခရောက်နေပြီလို့ဆိုလို့ရှိရင်တော့ဒီလူဝိညာဉ်ချတော့ဘူးလို့ပြောပါပေါ့နော်ဝိညာဉ်ချတော့ဘူးဆိုတာဒီလူကတော့ဖြစ်ပြောစတော့မလွတ်လပ်တော့ဘူးလို့ပြောပါပေါ့နော်အဲ့ဒီလူလည်းကြောက်အောင်ပါကိုသူလည်းကြောက်အောင်ပါနဲ့ထူကြောက်ရတော့ကျုပ်တို့ကဝရလေးမန္တလေးပါနေတော့ကျောင်းမှာလာနေတယ်။နိုင်ငံရေးသမားကြီးတယောက်ရှိကျောင်းသားကလေးကနိုင်ငံရေးလုပ်တာ။သူ့အဖကလာလဲအဲလင်းသားဖြစ်ခါတော့ရှိပြီတဲ့သူတွေက။ဒေကာလေ။ဒေကာလေလား။အဲသူ့ဖားမိတ်ဆိုလဲရိုက်တာပေါ့။ရိုက်တယ်ဆိုလဲသူကသူကခံရတာပဲပေါ့နော်။ဘလေးခိုးနေတဲ့တို့ရင်တော့ခံရတယ်။ကျင့်သက်တဲ့တို့ကတော့ခံရတယ်။ဟုတ်ဘူးလို့အဲ့ဒါသူများလိန်လို့ဘူးလို့အဲ့ဒါလုံတာဗျာ။ဩဒီလိုလည်းမလိန်လို့ဖြစ်မလားဗျာ။ဘောလို့တော့ဗျာလို့ဆက်။မလိန်ရင်နောက်ကလူတွေကပြက်ကုန်ပါဗျာတဲ့။အဲဘယ်သူလဲဘယ်သူလဲပဲအတူနေရာမဟုတ်လား။တခါတည်းအဲ့ဒီမမေးတော့တက်ကအဲ့မှာရှိတယ်မဟုတ်လားတဲ့ဆို။အဲမရှိပါဘူးဗျာ။ကျွန်တော်အဲ့တားတဲ့နေရာမဟုတ်ပါဘူးဗျာ။ဒါလိန်ရမှာမဟုတ်လား။ဟိုသူတွေကဟာနာကိုကဒီအဲ့တားကနေတော့ဟာနာဆိုတဲ့အကြတော့ကဲလိန်လို့ရှိရင်ကတော့လိန်တာကိုခေါ်ချင်းလာအောင်ခေါ်တိုင်းလာအောင်သူ့တခါလေရိုက်တာတွေကျင်းဆက်တဲ့တို့ဟာတွေလို့ရတာပေါ့နော်ဟုတ်ပါဒါဘာဖြစ်လို့လဲဆိုအချက်မရှိလို့မလို့သူ့ကိုဖြည့်ဆည်းတာနော်ဒါလို့ဆိုလိုတာဒါပေါ်လျောင်းနည်းနည်းပြောတာပါဗျာတော့အဲ့အပြင်ဘက်ကိုရောက်သွားတယ်လို့လည်းမဖတ်ကြပါနဲ့လို့ပြောကြလို့နော်ခင်ဗျားတို့လည်းတော့လူတူတွေတပေါင်းနေရတာနော်မှန်ပါဗျာ။ပေါင်းတရားတာဆိုတဲ့အခါကျလူတိုင်းလူတိုင်းနဲ့သူတင်ပေါင်းရပေါင်းရကတော့သိုးတဲ့လူနဲ့ပေါင်းရပေါင်းရခင်ဗျားတို့ကမှန်းနေတယ်ဆိုရင်သူပြေပါမယ်။တမ။အဲသူကနေကိုယ့်ဘောမှာပါပြတာမျိုးလို့
ကိုတမ်းပြန်ပြီးမားပြလိုက်ရင်တော့ဘုရားတို့လည်းသူလည်းကွဲပြီရှက်မရှိတော့ဘူးဆက်ပြပြီလို့သူပြောတာဟုတ်တော့အဲ့ဒီသူဒုက္ခရောက်ပြီလို့ပြောကြတယ်နော်ဒုက္ခရောက်တယ်ဒုက္ခရောက်တယ်ဆိုတာလူအဆက်အသွယ်တိတ်မရှိတော့တာအဲ့တော့ဒုက္ခရောက်တယ်လို့ပြောတာပဲဗျာနော်အဲ့လိုဆိုတော့ကိုယ်အိမ်ထောင်နေပြုနေတော့ဗျာကိုယ်လည်းနဲ့ကိုယ်မယားနဲ့ကိုယ်သားသမီးတွေဝေဖွားတာလည်းကိုယ်သားနဲ့ကိုယ်သမီးနဲ့ကိုယ်နဲ့ခါရဲလုံးဝခါရဲသူကဘလောက်ပဲညူညင်းညူညင်းကိုယ်ကနေပြီးတော့အမှန်ကန်တိုင်းသားအိမ်ထိုင်သွားလို့ရှိရတော့ဒီကတော့ပြင်အလွန်ဖြူစင်နဲ့အလွန်ဖြောင်းပတ်တဲ့သူလို့ဆိုပြီးတကလားသူမေးလို့မရဘူးဖြစ်ပါတော့ငြိမ်းချမ်းနေမှာလို့သူပြောတော့เนาะအဲ့လိုဆိုတော့အဲ့လိုငြိမ်းချမ်းနေအောင်အတွက်ဒီအရိယတရားကိုလွတ်လွတ်ကျင့်ကြမှာမဟုတ်လားဟုတ်ပါဗျာအဲ့ဒီလိုမျိုးလို့အရိယတရားကျင့်တာအဲ့လိုငြိမ်းချမ်းမှုကျင့်တာလို့သိဥသိကြအောင်နောင်ဘဝတို့အိမ်မှာရောက်အောင်လို့ကျင့်တာတဲ့ဆိုတာမျိုးလို့ပဲသိကြတယ်ဆိုတော့တဲ့မမှားကြဘူးလားဗျာမှန်ပါဩဝိသာတိတိတိပဲဖြစ်နေကြတာဗျာเนาะအဲ့လိုမျိုးလို့မဖြစ်ဘဲနဲ့ဟာအတို့နဲ့ပေါင်းရတဲ့လူတွေနဲ့အကုန်လုံးကြည်ညွတ်နေအောင်ကတော့ဒုလောပါလို့ဆိုမျိုးလို့ပြောလို့ဟုတ်လားဗျာပြောလဲအခုခင်ဗျားတို့ကိုအဲခုလိုတရေချို့လာပြီးနေပါအဲတို့လာကြရဲဆိုရင်လူသုံးလုံးကလေးနဲ့လာကြရင်လို့သုံးလုံးကလေးပြောရမှာပေါ့လို့ဆိုပြီးကလာပြောရနေပြောခေါ်လိုက်တာဘာသုံးလုံးကလေးပြောခြင်းတည်းလို့ဆိုတဲ့အခါကျတော့ခင်ဗျားတို့ကိုပြုတ်တော့ဒုက္ခဖြစ်ရတဲ့ဒုက္ခဖြစ်ကြောင်းဒုက္ခငြိမ်းရတဲ့ဒုက္ခငြိမ်းကြောင်းကိုပြောခဲ့တဲ့အတွက်ကိုယ်ကနေပြီးလက်ခံထားမထားတော့မှသိရနေပြီလို့မှန်ပါဗျာအဲ့လိုသိပြီးနေပြီလို့ဆိုလို့ရှိရင်အဲ့သိပြီးနေတဲ့သူတွေကိုများသလားလို့မေးရင်သိမများဘူးသူကတစ်မြို့ဝန်နေရင်နေပဲသူကနောက်ထပ်တစ်ရွာမှနေရင်နေပဲသူကတရက်ကွက်မှနေရင်နေပဲဟုတ်ပါတော့သိမများဘူးခင်ဗျားတို့နေကျုပ်တို့နေတော့အောင်ပါလေ။ဒီဝါရဲလည်းမဟုတ်ဘူး၊ပြည်ရထဲလည်းမဟုတ်ဘူး၊တနေရာလည်းနေတာလည်းမဟုတ်ဘူးလို့ပြောကြလို့ရတော့။အဲ့လိုဆိုတဲ့အခါကျတော့အေးတို့ကအသက်လည်းကြီးလာပြီဆိုတော့နောက်လည်းပဲတိတ်ကြီးတီးပြောနိုင်နေမှာမဟုတ်ဘူးထင်တယ်ပေါ့။အဲ့တို့ပြန်ခေသွားပြီဆိုရင်ဒီလူတွေစုမစုမိပါတော့မလားပေါ့။ဟောတွေ့ရတော့ပေါ့တော့။အဲ့လိုဆိုတော့ဒီလူတွေစုမိနေအောင်တော့ဖြင့်နာလန့်ညွန့်ချက်ကလေးပြရမယ်ဟာလို့ပြောင်းပြီးထားခဲ့ရမယ်ပေါ့ဗျာအဲ့လိုဖြစ်တဲ့အတွက်ကျောက်ကနေတော့ခင်ဗျားတို့တွေကိုပြိဿတစ်ခုဖြစ်တယ်ဖွဲ့ကြပါထုံရာတော့ဖြင့်ဗန္ဓလေးကလူဖြစ်ခြင်းဖြစ်ရံကောကလူဖြစ်ခြင်းဖြစ်အိုးပသိကလူဖြစ်ခြင်းဖြစ်ပေါ့တမျိုးတမျိုးတရွာကလူတယောက်ဖြစ်ခြင်းဖြစ်ဟုတ်တော့အဲ့ဒီလူနဲ့ကိုယ်နဲ့ဟာဆက်မိနေအောင်အဲ့လိုဆက်ကြပါပေါ့ဆက်မိနေအောင်ဆက်တယ်ဆိုတာသူ့ရွာကိုပူသွားနေရမလားသူမျိုးနဲ့ကိုကိုလိုက်နေရမလားဒီလိုမဟုတ်ပါဘူးဗျာတော့ရှေးကာကဆိုရင်တော့လူတယောက်တယောက်ဆက်မိတယ်အောင်ဆိုရင်တော့သူမျိုးနဲ့ကိုကိုသွားပြီးတကလားသူ့အိမ်ကိုသွားပြီးစားဖို့တောက်ဖို့အိမ်ဖို့နေဖို့လဲဖို့မှာတယောက်တယောက်ကလည်းရင်းနှီးကြပါမို့လားဒါအခုခေတ်မှာဆိုရင်တော့အဲ့လိုတော့သိမလို့တော့ဘူးကျုပ်တို့ရဲ့လူတိုင်းဒီမှာတယ်လီဖုန်းဆိုတာမရှိနေဘူးလားရှိပါသေးတယ်ဗျာအဲ့ဒီတယ်လီဖုန်းဆိုတာထဲမှာတယ်လီဂရမ်ဆိုတဲ့ဟာလေးတစ်ခုကိုတွင်းထားလိုက်ပါတွင်းထားပြီဆိုရင်ဒီတယ်လီဂရမ်တက်ဆိုရှင်ကျုပ်တို့လူအဲတရားရှိတယ်ဆိုရင်ကျုပ်တို့ကနေပြီးတကလားတယ်လီဂရမ်ထဲမှာကျုပ်တို့ရဲ့ပြောချင်တဲ့အကြောင်းအရာလေးကိုပြောလိုက်ကျုပ်တို့ရဲ့ပြန်နေတယ်လီဂရမ်ရှိတဲ့သူတွေကသူတို့ဟုတ်တယ်မှာဝင်ပါဗျာဒီအပြောတဲ့ဟာသူတို့မဖတ်နိုင်ဘူးလားဖတ်နိုင်တယ်ဟောဖတ်နိုင်သွားတာပဲဗျာတော့ဖတ်နိုင်သွားပြီဆိုရင်ကိုကသူ့ကိုခေါ်နေလို့လည်းမလို့ဟုတ်ပါတော့အဲ့လိုပဲတခါလဲသူ့ကိုတတ်တတ်ပြောနေတာလည်းမဟုတ်ဘူးကိုကနေပြီးတော့အဲ့လိုပြောလိုက်ပြီးပုံတယ်ပါပြောလိုက်ရင်ဝေသွားပြီဆိုရင်အကုန်လုံးကနေပြီးတော့ပြီးကြအဲ့လိုပဲသူတို့ကလည်းပဲကိုပြောတဲ့ဟာကိုမဟုတ်ဘူးဖြစ်လဲမဟုတ်ဘူးလို့ဆိုတဲ့အကြောင်းလေးပြန်ပြောမှာပေါ့ဒါကတော့ဒီလိုမှဟုတ်တာဖြစ်လေဒီလိုမှဟုတ်တာဖြစ်တောင်းလို့ပြန်ပြောမှာမဟုတ်လားဗျာသူတို့ကလည်းသူတို့ဖုန်းထဲမှာဒါဒီလိုမှဟုတ်တာပါလို့ပြောလိုက်တယ်ဆိုရင်ကဲပေးမပြောတဲ့သူတွေကိုပြန်မရောက်ဘူးလားရောက်ပါတယ်ဗျာပြန်တဲ့သူတွေကိုမရောက်ဘူးလားရောက်ပါတယ်ဗျာဟာဒါဆိုရင်တော့လူတွေဟာတယောက်တယောက်စမိနေတာပဲပေါ့နော်မှန်ပါအဲ့လိုဆိုတော့အခုလိုတယ်လီဖုန်းခေတ်လည်းရောက်လာပြီဖြစ်တဲ့အတွက်အတော်ကောင်းတယ်လို့ခေတ်ကလည်းနော်ခေတ်ကလည်းအတော်ကောင်းတာဖြစ်တဲ့အတွက်လူတွေဟာဆက်မိဖို့ရဆက်မိဖို့ရတာတော့ဖြင့်
တကယ်ဆက်ချင်တဲ့စိတ်ဆက်ချင်တဲ့စိတ်ရှိနေဖို့ပဲလိုတယ်ပေါ့နော်မှန်ပါတို့တို့ရဲ့ဘုရားရဲ့ဓမ္မတော့ကိုလိုက်တဲ့သူတွေဆိုတာသူဆက်နေရမယ်မတိသေးတဲ့သူကတော့နေပေါ့မတိချင်လို့မတိတာမဟုတ်ဘူးကိုယ်ကျင်ထားလို့မတိတာမဟုတ်ဘူးအဲတိကျင်တဲ့သူဆိုရင်သူပြောတဲ့စကားကိုမဟုတ်ဘူးလို့ဆိုရင်ဒါမှမဟုတ်ပါဘူးပြောလိုက်ပေါ့နော်အဲအဲ့လိုပဲတို့တို့ဒီမှာဒီယုံဆိုပြီးတော့လက္ခဏာမှာနာပေါက်ဒီနာကနေပြီးတော့ခါလေဘယ်လိုဖြစ်လာတော့ဖြစ်တော့ဒေါင်းကြီးကိုလာပြီးထုတ်ဖြစ်လာဟာလို့ဟာဘာဖြစ်တာလဲဟာကတော့မြန်ကြိုက်လို့လားမသိဘူးဆိုတော့သွားဆရာဝန်ကြီးသွားပြသွားဆရာဝန်ကနေပြီးတော့သူ့စီရောက်တဲ့ကြုံသွားတွေကိုတန်ခေါက်ကြည့်တခုကကြုံသွားတယ်ဘာမှဖြစ်တာဆိုတော့အဲဘုန်းကြီးကဒီကောင်းဖြစ်တာသွားကဲ့လို့ဖြစ်တာမဟုတ်ဘူးခင်ဗျာတဲ့ဒီဘာဖြစ်လို့ဖြစ်တာလဲဗျာဟုတ်တယ်ရေယုံကြောင့်ဖြစ်တာတဲ့အာရေယုံကြောင့်ဖြစ်တာဆိုတော့အဲ့ဒါရေယုံခုတဲ့ဆရာဝန်ကြီးသွားကူဒါတဲ့အဲ့ဒီကနေပြီးတော့ဆရာဝန်ပြောင်းရတာပေါ့ဗျာရေယုံခုတဲ့ဆရာဝန်ကြီးသွားကူတယ်ခင်ဗျာပဲအဲ့ဒီဆရာဝန်ကလည်းဘာပြောလဲဆိုတော့တုတ်ကလည်းပြောတာပေါ့ကျုပ်ဗျာလို့ညတော့တခါလေခေါင်းကြီးကိုဒုံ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 နဲ့ကိုထုတ်တယ်လို့ဒီကိုနာတာလို့အဲ့လိုမျိုးလို့ဒါတာကိုမခံနိုင်လို့မလို့ခြေကလာတာပြလို့အဲ့ဒါလေးတော့ပြောက်မှုပေးတာလို့ကျုပ်ကလည်းလွှဲပြောတာပေါ့ကွာဒါပါလေတို့လုံးပါလုံးပြပါမယ်ကျုပ်ကသူကပြေဘာမှရေဦးသေးလေးတစ်ခုပေးလိုက်တယ်လိမ့်ဖို့ရပြီးတော့ဘာပဲဈေးလုံးလေး6လုံးလောက်လာတူပြပေးလိုက်တယ်အဲ့ဒါတော့ပြောက်ပါတယ်ဒါတဲ့ကျုပ်ကလည်းအဲ့ဒါလေးရပြီတော့ကြောက်ပြန်လာတဲ့ခါကျတော့ကျုပ်ကြောင်းတဝက်တော့မရောက်သေးဘူးအပ္ပယပြီသူပြေးစီလုံးလေးတော့လဲဥပါပါသူတော့ပြီ။တောင်းမယောင်းခင်တွင်လဲပါခေါ်အဲ့ဒီဖြစ်တာရပြောက်သွားတာဗျ။ကင်ဆူလို့တာတော့ပြင်ယောဂဆိုတဲ့ဟာကြီးပျောက်သွားတယ်လို့ပြောကြတာတော့တော့။အဲ့လိုဆိုတဲ့ခါကျတော့တကယ်ဒါဘာဖြစ်တာလဲလို့ပြောလို့ရှိရင်လူမာနေမကောင်းထိုင်မှာဖြစ်တယ်လို့ထင်။ဒါကျင်တာကိုမခံနိုင်ဘူးလေ။မခံနိုင်တော့ခြေကန်းကိုသွားရတာပေါ့ဗျာ။ခြေကသွားတဲ့ကြာခြေကနေပြီးတော့ကျုပ်ကိုပြေးလိုက်တာဗျာနော်အဲ့တော့သူလူလာတော့လူတွေဟာတကယ်ကြတော့ဒါဒုက္ခမဟုတ်ဘူးဗျာနော်တမအဲမတိလို့ကဒုက္ခဖြစ်တာတိတဲ့ဆရာကတော့ဒီသေးလေးတောက်လိုက်ပျောက်ပါတယ်နော်တောက်လိုက်ဆိုပျောက်သွားတာဗျာတော့ဒါပဲလေအဲ့ဒါနဲ့မပျောက်တာလားတော့ကိုယ်မျက်စိမှလာပြီးထိလိုက်တယ်ကိုယ်တချို့ကြမျက်စိမော်ဘူးတဲ့နားပါကိုနားကြိုက်တာလေခါနားကိုထိုင်ကိုထိုင်တော့မလားလို့တောင်းထင်တာလေ။ရန်ကုန်ကခင်ဗျားတို့လိုတပည့်တယောက်ကနေပြောကြုတ်ကြို့တယ်လီဖုန်းနဲ့ပြောလိုက်တာပေါ့တော့။အော်သူလည်းဖြစ်ခိုးတာဟုတ်။ဒါကသူကဘာနဲ့ပြောက်တယ်လို့ဆိုတော့ကဲဟိုရွာကလေးနဲ့ပေါ်လိုက်တာပဲပြောတာ။အော်အဲ့ဒါပြောက်သွားတာပေါ့တော့။နောက်တစ်ခါဟိုလည်းတထုံသားကဒီဆိုင်ကပါ။အဲ့ဒီရွာကတောင်စွန်းတောင်စွန်းတကကြီးကလည်းပဲသူ့တမီးလည်းအဲ့လိုဖြစ်တာလေ။အဲ့ဆရာဝန်နေနဲ့ကုလိုက်တဲ့ခါကျအဲ့တော့တခါလေးပျောက်သွားတာလေ။အော်ဒါဆိုအာဝရောထီလိုပဲလို့ပြောပြတယ်။သူကပြောလိုက်တဲ့ခါကျတော့ကျုပ်တို့လည်းမပျောက်သွားတာလို့ပြောကြပါလို့ပြောတယ်နော်။အဲ့တော့သူတို့ဒါပါလဲလို့ပြောရင်တိုးတဲ့သူဆက်မိရတယ်လို့ဒါတိတာဗျာ။သူလည်းကျုပ်နားလာလို့မဟုတ်ဘူး။ကျုပ်တို့ကလည်းသူနားသွားလို့မဟုတ်ဘူး။အဲကျုပ်တို့ကနေပြီးတော့ဒီလိုဖြစ်နေတာလေးကိုဒါတင်လိုက်တဲ့ခါမှာဟုတ်တော့လည်းအဲ့ဒါလေးပြန်တင်ပြအာတုံးတူဆက်ပြီးဝင်လို့လာပေါ့တော့ကျုပ်တို့အခုလိုမျိုးလိုဒီအရိယတရားကိုသဘောပေါက်နေတဲ့လူတွေကအရိယတရားနဲ့ဆက်လျင်ပြီးတော့ပြတ်ပြီးတကလားတစ်ခုနဲ့တစ်ခုမသိမြတ်တာဗျာသူတို့ဖြစ်ပြီလို့ဆိုလို့ရှိရင်သူ့အလေးကိုတင်လိုက်မယ်ဆိုတာဗျာတော်လည်းငါကဘလူနဲ့ကိုဘယ်လိုဖြစ်နေတာဘလူကဘယ်လိုဖြစ်တာလဲအဲ့လိုဆိုလို့ရှိရင်မေတ္တာဘယ်လိုလုပ်လို့ပဲဒါဘယ်လိုလုပ်မှာတဲ့ခါလေးပြည့်တည့်ရဲ့လူတွေကတင်လိုက်လို့ရှိရဲ့အေးဒါပြည့်တော့ငါမလို့ပေါ့နော်ပေါ့တော့ကဲအဲ့လိုမျိုးနဲ့ဟောဖြည့်ပြေးလိုက်ပြေးကုန်ပါပေါ့လားအဲ့လိုပြောမဲ့ဆိုရင်ဟာဒါလို့ဆိုရင်ဘယ်သူနဲ့ဘယ်သူနဲ့မှမတည့်လာရဲ့လို့ဆိုရှိလို့မရဘူးဟာလို့ကို့အတိညာဘေးမဲ့လူတွေပြုပြင်ဘေးမဲ့လူတွေရှိတာပေါ့ပြီးတော့လည်းပြုပြင်နေရမှာပေါ့ကို့ကိုဒီလာပြီးတော့ပြုပြင်နေရမှာလည်းပေါ့ကို့ဟိုတယ်လီဖုန်းတရားကိုတင်တယ်လေဟာလေတယ်လီဖုန်းတရားတွေပဲကိုယ်ရင်ဒီမှာမဟုတ်ကို့ခေါ်ရင်အကုန်လုံးဒီမှာအဲဒီလိုဆိုဟာဒါမျိုးလူတယ်ဟာလို့အဲတို့လူတွေတယောက်တည်းတယောက်ဟာအဲဒါပြောစင်တော့ဗုဒ္ဓပရိသတ်လို့ပြောရမှာပေါ့လို့ဗုဒ္ဓဆိုတာက
พยาวโหจะรอพุทธะหลุดดีล่ะเนาะแต่แกก็พุทธะก็ตู้เงยๆตรงกระเดะตู้พุทธะหลุดขอว่าอูยะเนาะตู้โดดะมาถั่วหนีหลุดยาจิตนี่တော့แล้วตู้พุทธะไม่เข้าว่าอูยะเนาะตู้อ่ะหนีไปတော့อเปญแม่ยောက်ลาปีนอกไปตะคาได้ที่อริยะเตียาโหตีตัวได้ขาจับตัญญาเสร็จเลยอ่ะโหตีตัวได้ขาจับตู้ไอ้ตัญญาเสร็จဖြတ်ได้อริยะแม่ก็เลยตีตัวไปตัวนี้ภิรอตะคายอริยะเทศา4แจกโตตุกระสุนล้านนี่ยะมาตีตัวล่ะครับไอ้กระสุนล้านนี่ยะตีตัวบะเนี่ยบะเนี่ยจ๋าในคาจะรอโอ้ตัวนี้ภิรอกาตัญญาเสร็จเลยอ่ะอยู่งาเราเนี่ยอีกตรงอ่ะไม่ตีหูอะกูก็ตีตัวไปอยู่ဆိုတော့ปู่ท่านนี่ဆိုတော့ตะคายต้องเนี่ยตุ๊ดๆยกไปโซไล่ได้ครับไอ้တော့ပြောว่าဆိုတော့ไอ้လို့โซနိုင်เนี่ยอภิยะว่าตัวพุทธะဖြစ်มาဘောလို့ဘုရားဖြစ်တာလို့ဘုရားဆိုတဲ့ခါဘုရားရဲ့ဆိုတာဘုရားရဲ့ဂုံကြီးကိုကူလေကဘုတော်ဆိုတဲ့ဂုံကြီးကကိုကူမြောက်ကျော်ရှစ်ခုမြောက်ဂုံကြီးပေါ့နော်ဘုတော်ဘဂဝါဘဂဝါတော့ကိုကူမြောက်ဂုံကြီးပေါ့နော်သတ္ထာဒေဝမနုဿာနံဆိုတော့ဘုရားကိုမြောက်ဂုံကြီးပေါ့နော်အရဟံဆိုတာပထမဂုံကြီးသဗ္ဗတဗုဒ္ဓဆိုတာဒုတိယဂုံကြီးဟောဘုတော်ဆိုတာကအထမဂုံကြီးပြတော့ရှစ်ခုမြောက်ဂုံကြီးဟောဘုရားဆိုတာကသူကအစတော့ဗုဒ္ဓမဟုတ်ဘူးအခုဒီအရိယသစ္စာ၄ချက်သိတာကတော့သူများလည်းအပြီးပေးလို့ရတယ်သူကိုယ်တိုင်လည်းသိလို့ရတယ်လို့ဆိုတော့ဒါအဲ့ဒါကိုဗုဒ္ဓပြောတာပြတော့အဲ့တော့ဒီအရိယသစ္စာ၄ချက်ကိုဟောခင်ဗျားတို့ကသိကြတယ်လို့ဆိုခင်ဗျားတို့သိတဲ့သူတွေရဲ့အစုအမဲ့ဖွဲ့ကြတယ်ဆိုရင်ဒါအစုအမဲ့ကိုဘိသတ်လို့ပြောတာပြတော့အစုမဲ့ဆိုတာဘယ်လိုနေလို့အစုမဲ့ခေါ်တာတုံးလို့ပဲဒီတိုင်းတိုင်းတယောက်နဲ့တယောက်စုနေကြလို့အစုမဲ့လို့ခေါ်တာမဟုတ်ဘူးအဲသူဘာပြောနေတယ်လဲသူပြောတာတွေကဘာမှန်းနေတယ်လဲအဲဘာမှန်းနေတာတော့မရှိဘူးသူသာယူပဲသူပြောတယ်ကဘာမှန်းနေတယ်ဆိုရင်သူဘာမှန်းနေတာလို့ဆိုရင်သူ့မမအောင်တာဖြစ်ပဲသူ့ကိုလည်းမြင်တယ်သူ့ရလည်းကိုယူတယ်ကြားရတာလေးနဲ့တော့အဲလိုမျိုးလို့ဖြစ်တဲ့အတွက်တကယ်လို့ပြန်ခင်ဗျားတို့က Telegram ဆိုတဲ့ဟာလေးနဲ့တယောက်နဲ့တယောက်သူပြောတဲ့ဟာသူတင်တဲ့ဟာတိုင်းကိုယ်ကြီးလည်းရောက်သူကြီးလည်းရောက်အဲ့လိုရောက်တဲ့ချင်းကိုယ်ကလည်းပြန်ပြီးတော့ဒါလေးတော့ဒီလိုလေးတော့ပန်းနေသူကပြန်တင်လိုက်လို့ရှိရင်ကိုယ်သူကြီးလည်းရောက်တခြားသူတွေကြီးလည်းရောက်ခင်ဗျားတို့ကမြေသားတင်အကုန်လုံးရောက်မှာမဟုတ်လားဒါကြောင့်မို့လို့အာဘုဒ္ဓမြေသားဆိုတာအရိယသစ္စာမြေသားပဲပေါ့နော်အဲ့ဒီအရိယသစ္စာမြေသားကလည်းပဲကျုပ်တို့တရားကိုရှိခါကနားထောင်ဘူးထားလို့အဲဒုက္ခနဲ့ဒုက္ခဖြစ်ကြောင်းအဲဒုက္ခငြိမ်းရတဲ့ဒုက္ခငြိမ်းကြောင်းကိုသဘောမပေါက်သေးရင်တော့မရဘူးပြန်เนาะတမန်ပါဒုက္ခနဲ့ဒုက္ခဖြစ်ကြောင်းဒုက္ခငြိမ်းရတဲ့ဒုက္ခငြိမ်းကြောင်းကိုသဘောပေါက်နေပြီလို့ဆိုတဲ့သူကတော့ဒါဘုရားပိဋကထဲကိုရောက်တော့မှာဘုရားပိဋကထဲရောက်နေတယ်လို့ပြောရမှာပေါ့เนาะဘုရားပိဋကထဲရောက်နေမှာတော့ရောက်နေတဲ့သူချင်းချင်းတွေဟာရန်ကုန်နဲ့မန္တလေးဖြစ်ချင်းဖြစ်မန္တလေးနဲ့ပြည်ကြီးနားနဲ့ဖြစ်ချင်းဖြစ်ပြည်ကြီးနားနဲ့ရန်ကုန်နဲ့ဖြစ်ချင်းဖြစ်ဘလောက်ဝေးဝေးဘလောက်နီးနီးပါမယ်ဗျာတော့အဲဗုဒ္ဓဘိသဖြစ်နေပြီလို့ဆိုရင်တော့တရားဟိုတရားကုကြီးနေပါမယ်ကုကြီးတယ်ဆိုဘယ်လိုသွားထမ်းပြီးတော့တခါကိုပြီးတခါလာပြည်စီပြည်ကြတွေပြီးပြီးတော့ကုကြီးရဲလို့မဟုတ်ပါဘူးဗျာတခါနဲ့ကိုကုကြီးနေတယ်ဟုတ်တော့တခါနဲ့ကုကြီးတာနဲ့မကပဲနဲ့တခါလေလူကိုယ်တိုင်လည်းတချို့ဆိုရင်လည်းသွားကူညီပါပေါ့နော်အဲသွားကူညီရဲဆိုတော့အဲကျုပ်တို့နာမေမျိုးမှာကျုပ်တို့ရဲ့ဒီတပည့်တွေကလင်မယားနှစ်ယောက်ရဖြစ်ကြတယ်ရဖြစ်ကြတယ်လို့ဆိုတာလေးတော့ပုံမှန်ပြီးတော့တယောက်နဲ့တယောက်ကဲကွဲမယ်ပြမယ်လို့ပြောတယ်ဟာဒါအဲ့လိုကြားတယ်ဟာလို့အဲ့လိုလူလေးကခင်ဗျားတို့ရဲ့အဘိဓါဖြစ်တဲ့လူလေးကိုဒါအဲ့တော့အဘိဓါလည်းမဖွဲ့ကြပါဘူးဗျာအဘိဓမ္မာဖြစ်တဲ့လူတွေဒီသွားပြီးပြောကြအောင်ဆိုလို့ဒါသွားပြောကြတော့မင်းဒီလိုလုပ်တယ်။အဲမင်းလည်းဒီလိုလုပ်တယ်လေ။သူတို့ကကငြိမ့်နေပါပြီတဲ့သူတို့ခွင့်လို့ကြပါလေတဲ့တယောက်ကိုတယောက်။သူတို့ကလည်းပဲဒီဗုဒ္ဓဘိဓမ္မာမဖြစ်သေးဘူးဗုဒ္ဓဘိဓမ္မာဖြစ်တဲ့ဟိုသူကဝင်းနေကြတဲ့လူတွေဟုတ်ဗျာ။အဲအဲ့လိုမျိုးလို့ပြောကြတယ်။အဲ့ဒါကနေပြီးတော့ပြောလည်းပဲဟာမတို့လူတွေလည်းပဲဗုဒ္ဓဘိဓမ္မာဖွဲ့ပေးရမယ်ဟာလို့ဟုတ်လူသိဖြစ်တာပေါ့ဗျာเนาะအဲ့တော့တတ်နိုင်သမျှဒီဖះပြောတဲ့အရိယသစ္စာ၄ပါးကိုခင်ဗျားတို့နားထဲမှာဝင်ထားတာရှိတယ်လို့ဆိုရင်
ไอ้ဝင်ထားတဲ့လူတွေဟာဘုရားပိသဝင်နေဖြစ်ကြပါလားလို့ဘယ်လိုပြောရမှာပါတော့ဘုရားပိသဝင်ဖြစ်အောင်အတွက်ကလည်းပဲလုံးဝကိုစီမှာတယ်လီဂရမ်ဆိုတဲ့တယ်လီဖုန်းခတ်တယ်ဆက်ကိုကနေပြောပြလိုက်ပါပေါ့နော်ကြာတဲ့တယ်လီဂရမ်ရှိတဲ့သူတွေအကုန်လုံးကြားမယ်အကုန်လုံးကြားတော့ဘယ်လိုဘုရားပိသဝင်မဟုတ်တဲ့သူတွေတော့မကြားဘူးပေါ့နော်ဘုရားပိသထဲရောက်နေတဲ့သူတွေအကုန်ကြားတယ်ကြာပြီလို့ဆိုရင်တို့တွေတွေလည်းမသာကြပါမို့လားဟောကျွန်တော်ကဒါပဲဘာသူဖြစ်ပါလဲကျွန်တော်တက်တာဘယ်လောက်ရှိပါပြီကျွန်တော်မိဘကဘာသူဖြစ်ပါလဲကျွန်တော်ဘယ်ရရွာမှာနေပါလဲအဆန်းရှိတယ်ပေါ့ဗျာအဲဒီလိုမျိုးနဲ့ကိုယ့်အချက်လက်ကလေးတွေပြည့်စုံနေအောင်ကြွတယ်ရေးပြီးဒီကလာခတ်တယ်လီဂရမ်ထဲမှာတင်ရပါပေါ့တော့အဲဒီလိုတင်ပြီလို့ဆိုတော့ခင်ဗျားတို့ကိုလည်းပဲဒါဗုဒ္ဓဘိသဝင်တွေကိုလည်းပဲကျွန်တော်အနေနဲ့တော့ကျွန်တော်ဘုဒ္ဓဘိသဝင်တယောက်ဖြစ်နေအတိမတ်ပြုပေးဖို့ရတဲ့ကျွန်တော်အနေနဲ့တော့တောင်းဆိုပါတယ်လို့ဆိုတာမျိုးလေးပေါ့ဗျာကဲဒီလိုမျိုးလေးပြောလိုက်ရင်အာကတော့မိတ်ဆွေတယောက်ရပြီဟာတော့ဖြစ်ပါလို့မဟုတ်လားအဲ့တော့သူတို့ကဖြစ်တယ်လို့သူတို့ကတခါတည်းပြန်လဲကိုယ်ကလည်းဟာမိတ်ဆွေတယောက်လည်းရပြီဟာတယ်ဟောမဖြစ်ပြီဘူးလားဗျာမိတ်ဆွေတယောက်ရပြီလို့ဆိုတော့သူပေးတာလည်းကိုယ်ရပါမယ်ကိုပေးတာလည်းသူယူมาပဲညတော့အဲ့တော့သူစီကမားတာလေးတစ်ခုကိုဒီလိုဒီလိုလုံးလုံးမားတာလို့ပြောတာဆိုကိုကမားတယ်လို့ကိုပြင်ဖို့ရအတွက်ကိုရတာပဲပေါ့နော်အဲကိုကနေပြီးဒါလေးကတော့ဒီလိုမှမှာပါတယ်လို့သူပြောလိုက်ရင်ဟောသူပြန်ရမှာပဲနော်အဲ့ဒါလို့ဆိုတော့ဟောသူနဲ့ကိုနဲ့ကချက်မိနေတာဗျာတော့အဲ့လိုချက်မိနေတာအဆက်ရှိနေတာလို့ပြောကြတယ်လူတိုင်းလူတိုင်းနဲ့လူဟာလူတိုင်းလူတိုင်းနဲ့ဆက်ရှိနေအောင်နေနိုင်တယ်ဆိုရင်အဆက်ရှိနေအောင်နေနိုင်တာဖြစ်တဲ့အတွက်ဒီလူကတော့ညီချတဲ့သူပဲဗျာတော့အဲ့လိုညီချတဲ့သူဖြစ်ပြီဆိုရင်ခင်ဗျားတို့ရဲ့ဘုရားပိသဝင်တွေဟာအဲ့လိုဆက်ွယ်ပြီးပြီးအဲ့လိုမျိုးနားပါတယ်ဖြစ်ပြီးတော့တကယ်ကိုတယောက်နဲ့တယောက်တဖြစ်နေပြီလို့ဆိုလို့ရှိရင်ဟောဘာဖြစ်လာမလဲလို့ဆိုလို့ရှိရင်အာခင်ဗျားတို့ကြည့်ရတာကကတူနေဘူးချက်ဆန်တာကြည်ရတာကွာအားကြလိုက်တာတဲ့ဟောသူများတွေကလည်းအားကြကြပါပဲကောအားကြပြီဆိုရင်ဟာသူတို့ခင်ဗျားတို့လည်းပါပါပဲဟောအဲ့လိုဖြစ်လာမှာတော့ဘိုးသူကအားကြလို့ဝင်လားဒီသူကအားကြလို့ဝင်လားခဲတော့အထူးသာသနာပြုတာကြီးလည်းလုပ်နေရတာမဟုတ်ဘူးလူမှုရေးပြုနေတာအထူးလူမှုရေးကိုပြုနေတာကြအဲကိုမတိတော့တာလည်းလည်းပြုမထားပါဘူးအကြကြပါပေါ့တော့အဲ့လိုအကြကြပြီလို့ဆိုကိုယ်ကလည်းဟောကသူတို့ကလည်းပြီးအောင်ကြတာလည်းလုံတာပဲပေါ့နော်ဒီပိသားသူကဒီလိုဖြစ်နေတယ်ဟိုပိသားသူကဟိုလိုဖြစ်နေတယ်ဆိုတဲ့အားဖြင့်လေကိုယ့်ရုပ်ကာယအနေနဲ့ဆိုတဲ့အခါကျဘယ်လိုကအားမကြဘူးညတော့တမပါကိုယ်ကလည်းအဲဒီလိုမဖြစ်အောင်နေမယ်ဒီလိုဖြစ်အောင်နေမယ်လို့ဆိုတယ်သူတို့လည်းအတုခေါ်တာလည်းမရှိဘူးညတော့ခုကြတဲ့အခါကျတော့သူတို့ကဖြစ်နေပြီပဲတရားလည်းရှိတယ်သူခိုးတရားလည်းရှိတယ်အဲဒီလိုမျိုးလို့ဖြစ်လာပြီလို့ဆိုတဲ့အခါကျတော့ဟာဒီသူတွေကတော်တော်အောင်မြင်တဲ့လူတွေပဲလေဆိုတာဖြစ်လာမှာပေါ့လားကျို့အဲ့လိုမျိုးနင်းနေစင်တာဘူးလေကြီးကြီးတန်းထောင်ထဲမှာရောက်နေတော့ကားတော့ထောင်ထဲကျတယ်ကားထောင်ထဲကျတာအဲ့ရဲ့တပည့်တွေရာလို့ကားတရားတွေလည်းဟောလာတယ်သူတို့ဖြင့်တရားရကြလေရဲ့လားပေါ့တကယ်တော့သူတို့လည်းသောတာပန်တော့ဖြစ်ကြတော့ပေါ့နော်သောတာပန်တော့ဖြစ်ကြတယ်ဆိုတာဒီဒုက္ခဖြစ်ရတဲ့ဒုက္ခဖြစ်ကြောင်းကိုသိတာဒုက္ခကြီးရတဲ့ဒုက္ခကြီးကြောင်းကိုသိတာအဲ့ဒီသိအောင်အတွက်ပြောဆိုစကားကြားဘူးထားတဲ့နားလည်ထားတဲ့သူကိုသောတာပန်လို့ခေါ်တာပါဗျာနော်အဲ့လိုသောတာပန်ဖြစ်နေပြီဆိုရင်တော့ဒီလူတွေသောတာပန်ဖြစ်တဲ့အတွက်ဘာထူးခြားတယ်ဘာထူးခြားတယ်ဆိုတာတကယ်တော့သူတို့မိသားစုလေးတွေဟာတိုးတဲ့တို့ဟာသိကြည်ပฏิပက္ခမဖြစ်ဘူး။ဟောအဲ့ဒါကိုတွေ့ရတယ်ပေါ့ဗျာ။ဘသူများတို့ရဲ့နောက်ကလိုက်တဲ့သူတွေကပฏิပက္ခဖြစ်ပြီးတကလားတုံးခွဲတောင်ခွဲခွဲတဲ့ရှိတယ်လေဆိုတော့ကျုပ်ကနေပြီးတော့ထောင်ထဲကနေသူတို့ဝေဖန်ကြည့်တယ်ဟာဝေဖန်ကြည့်အောင်ရှိဘူးဗျာ။အဲဒါဆိုတော့ဘယ်လိုတရားရဲ့အစွန်ပဲဟာလို့ဒါကလို့အော်အစွန်းထက်တာလို့ဆိုရဒုက္ခငြိမ်းတာကြီးရောက်တာလို့ဆိုရအကြောင်းကိုဒါသူတို့လည်းသိကျင်မှတော့ပြီပဲအဲပฏิဒုဏတော့နေခြင်းနေပဲတကယ်တော့ကျုပ်ကတော့ဒါဟောဒီဖြစ်ကလေးဟာတကယ်ကောင်းမွန်တဲ့ဖြစ်ပဲလို့ဆိုတာသိတာပေါ့နော်အဲထောင်အားထွက်လာတဲ့အခါကျတော့ဘုရားကျုပ်တပည့်တွေကိုကျုပ်ကိုကိုးကွယ်ဖို့ရအတွက်အစိုးရနေပြီးတော့ပဲ့ထုတ်နေတာဗျာ
哦，白头地嘞，他家罗，就是我们老温老的出路呀，就是我们老温老无路出来，他家罗。那你们老温哪我嘛比不？就多人等于没有啊罗。哦，曼德里嘞，这里搞乌罗西拉波呢，阳光嘞，这里搞彩乌罗西拉波呢。哦，哎，路西拉嘛嘞，表达的，就是有人拉拉人就包边，不拉温的就包边。都是吹叫的，都是安利没西拉波，都是叫的啊罗。这个咯，我也有意见过。其他屋里的嘛，你现在表达的，他路那个用钱来的，就算没有国家。都是单独比他，我路那个用钱款不一样呗，就算没有了。哦，其他屋里的嘛，表达的，那路表达的，他那边没地国家，没地来出来参加，国家没落啊，铁路不过国家不的，他搞把他表的。这个都要哎，起码没么偷奶的，没么偷奶吧？脑干瘤呀，你说电脑的呀？电脑的来看家伙嘞？你脑干瘤的，电脑打了不对，还脑干脑尿干了不对，不对，有的是走了呗，脚打不？那你脚打现在呗，走了呗？这几天就都是有什么拉着了，晓得不？哎，什么拉着来看家伙？哦，就都是所有端的瘤尿嘛，晓得不？哦，都偏那不啊，不都在拉着？对呀，我呢，那苦就都是生产力的独立的出来噶咯，好了噶。哎，都了呗，交钱啊，也路都了，超度了，对面西路不交路了，骗骗嘛，我呢，哎，独立哦，交大不骗，交点出来了，对生产力就交大不，就都些人就都了生产力嘛，不啦，哎哎，路没有路好开呢，都看来都路钱都路。都有人过来搞大的啊，搞一个来路大的啊，搞。这个是咯，都电台的哈搞快啊，搞电台的哈来都快啊，这每年啊来跑他们家咯，哎，都这每年来看家咯，啊，其他的那我，这每年的哈都能都啊咯，啊，都比那年的哈，提多咯，都来的哈呀，搞不了去熬面的啦，哎，都些米都出了些咯，都阿家家嘛不，提个好饭多路嘞。把道路来对了，哎，都看来对的，都看睡觉来对的，都看人家来对的，都看人家来对的，哎，都看人家我对的看下了，哎，都看人家我把关来一道嘛这边，哎，都看睡觉的我，哎，都看那几的没有了，来弄了我把秘密出来了。都都在那啦，包了表嘛，包喏。哎，六皮在对，他们都来，哎，六皮家不养对，不然别的，啊，不会出来哈的哦。我别家嘛，就，哦，就个他表了，包喏。我别不养对，可能阿里阿弟啥理解皮的，都看皮的是吧？八角皮的嘞，都看皮叫我八虎嘞，都看泥的是吧？八角泥家嘞。都话你你交皮的哈，比如老路来了，老话我们的五路出来没看到了呗，我那边到外面去铺，偏来那个铺你，都话边个铺那边的什么，包括李耀先，铺你的那边铺那边的什么巴的，你那别库你的嘞铺那边的什么巴的，这个巴的嘞铺那边的什么巴的，这个的嘞铺那边的什么巴的。这个无论别的问啊，这个也这个嘛也，普尼嘛也，普尼要加也，别的理要写了不呢？他们普尼的呀，无论别的啦，别库尼的嘞，无论别的啦，哎，如果普尼有别的，路南尼的，路苏的，路亚的，无论别的啦，哎，路标嘛不，别的路南尼的，这个阿里阿嘞，无论别的啦，他这个不老路路。都人家在上面第五路出来写，不到别的跑步，不到出来过啦。人家在上理解苦，表达出来看见了。人家在上理解，没第五路出来写，不到别的我也跑步。跑几片来呗，都不到别的跑步。哎，路哎，别过你一路你嘞，不到别的跑步。哎，路哎，路单的阿姨一路你嘞，不到别的我跑步。这个阿姨路你嘞，不到别的我跑步。都爸爸，他看来没有钱的，都阿里阿弟他理解苦，对你还露出来了，哎，你做啥？这个片里面不打别的问这个，这个片里面不打别的问这个嘛，普及片里面不打别的问普及，
เออตะเกลุภิกขุณีဖြစ်နေလဲဘုရားပိဿဝင်ဖြစ်တယ်ဒါဘုခွန်ကြီးပါဘောเนาะကဲအဲ့လိုဖြစ်တယ်ဗျအဲ့တော့ဒီအရိယသစ္စာတိမှုကသာပဋ္ဌာန်းတာပဲအဲ့လိုဖြစ်တဲ့အတွက်ဒီအရိယသစ္စာ၄ချက်ကိုမတိဘူးလို့ဆိုရင်တော့လေဘုရားပိဿထဲဝင်လို့မရဘူးလို့ပြောကြတော့เนาะဟုတ်ပါဘူးဟေ့လည်းဆိုတော့တို့ကဒီအရိယသစ္စာ၄ချက်ကိုသိအောင်တော့တို့နည်းနည်းပြန်လုံးဝမလိုရဟာလို့ဖြစ်ရမှာပေါ့เนาะမတိသေးတဲ့လူတွေလည်းဖြစ်တော့ပြပြပြလို့ဆိုရင်ကတော့ဟာဘုရားဗုဒ္ဓပိဿဖြစ်နေပြီဗုဒ္ဓပိဿဖြစ်နေပြီဆိုရင်ပိဿဆိုတာဟာဘာလဲလို့ပြောလို့ရှင်ပိဿဆိုတာတူတူပြီတာတူတူပြီတာလို့ဆိုတာဥပါဒီတော်ထဲမှာတစ်ပင်တွေရှိတယ်အဲဒီတစ်ပင်တွေဟာတပင်ကိုတပင်ပြီးနေတယ်ပြီးနေတယ်ဆိုတာအလုံးခံပြီးနေအမိဘခံတာပေါ့ဘူးလေတိုက်တယ်ဆိုရင်လည်းပဲဒီတစ်ပင်လှဲမယ်ဆိုရင်လည်းပဲဒီဘက်ကပင်ကနေခံနေတာဖြစ်တဲ့အတွက်ဒီတိပင်ကိုမလဲစီဘူးပေါ့နော်မှန်ပါဗျာဟိုဘက်ကတိပင်ကြတော့လဲကို့ဘင်ကနေပြီးတော့ကာဝယ်ပေးနေတာဖြစ်တယ်ဟိုဘက်ကပင်လည်းမလဲဘူးတော်ရတိပင်နေဆိုရင်လေချမ်းကြီးတော်တော်ကြီးကျမ်းမိပဲလို့လဲပျက်စီးမသွားဘူးတော့ဟုတ်တော့အဲ့ပျက်စီးမသွားတော့ဘာဖြစ်လို့လဲဆိုရင်တပင်ကိုတပင်ပြီးဖို့တယ်အခုလည်းပေးသဆိုတာဟာအဲ့ဒါပဲတခုတို့တို့ပြီးခိုးနေရပါအဲ့တို့တို့ပြီးခိုးပြီးနေတဲ့ဟာဖြစ်တဲ့အတွက်ပေးသလို့ပြောတာဆိုတော့ကိုယ်လည်းပဲအရိယသစ္စာသိတဲ့ဗုဒ္ဓပိသဆိုတော့အဲအရိယသစ္စာသိသူအချင်းချင်းပြီးကိုပြီးနေပြီဆိုတော့ပို့ပို့ပြီးတိုးတက်တိုးတက်လာမှာမဟုတ်လားမှန်ပါဘူးအဲ့ဒီလိုတိုးတက်လာမှုကဘယ်ရောက်မှာတုံးလို့ဆိုလို့ရှိရင်တော့ဖြင့်အဲ့ဒီလိုတိုးတက်လာမှုကတကယ်ကိုလူတွေစီကိုပြန့်ထန်သွားမှာလားလူတွေစီပြန့်ထန်သွားပြီဆိုရင်ဟောတို့ဗုဒ္ဓဒီအရိယသစ္စာတရားကိုတို့ပွားများတာကအော်သာသနာပြုတာပဲဟာသာသနာပြုတာဘာအတွက်ပြုတာလို့ပြောတာလောကကြီးရေးချဖို့အတွက်ပြုတာလောကကြီးရေးချတယ်ဆိုတာဘာဖြစ်တာတော့ပဲတယောက်တစ်ယောက်မတည့်မမြတ်အနေထားမျိုးတွေကိုရှောင်ရှားကြတာကိုလောကကြီးရေးချတယ်လို့ပြောတာအဲ့လိုလောကကြီးရေးချအောင်မင်းကဘယ်လိုဟောပြောလို့လဲဘယ်လိုမှမဟောပြောပါဘူးကိုကတော့ကိုနဲ့ဆက်ဆံတဲ့သူတိုင်းပေါ့ကညတာနေအောင်ကြီးဆက်ဆံတာဆိုတော့ဟောသူကနေပြီးတော့လူကြည့်ပြီးတော့အားကြတာပေါ့သူကတော့ပြတ်တာကိုဆက်ဆံတတ်တယ်သူပြောလည်းပြတ်တာတယ်သူအပြုတ်ဘူးလည်းပြတ်တာတယ်သူအနေထိုင်ကလည်းပြတ်တာတယ်လို့ဆိုရခဲ့ကြအားကြအားကြလာပြီဆိုတော့သူများလည်းပဲတခါတည်းဟာတို့လည်းများလည်းပဲခါတဲ့ဟိုရောက်နေတောင်ပြေးလဲနေအောင်တို့ဒီလိုဖြစ်လို့တာပဲတို့မိဘနဲ့သားသမီးတွေလည်းပဲတို့ခါတဲ့ဒီလိုလို့တာပဲပေါ့အဲ့လိုမျိုးလို့တိလာပြီလို့ဆိုရင်အဲ့လိုတိလာပြီလို့ထင်တာတော့ဟောဒီဗုဒ္ဓပြေသာမတွတ်တက်ဖက်နေပါဗလားဗျာနေပါဘူးတကယ်တော့အဲ့လိုမျိုးလို့အသိကလည်းမရှိတာဆိုတဲ့ခါကျတော့ဘယ်လိုမှဒီအရိယသစ္စာဗုဒ္ဓပြေသာကမထမရှိဘူးဖြစ်နေတယ်တော့အဲ့လိုမရှိဘူးဆိုရင်လောကတွတ်တက်ပါဗလားတွတ်တက်တာဟောအဲ့လိုမျိုးလို့ရှိလာပြီဆိုရင်တော့လောကတွတ်တက်ပါပဲဗျာနော်ကျုပ်ကနေပြီးတော့အရိယသစ္စာတရားတွေကိုဟောတယ်အရိယသစ္စာတရားဟောတယ်ဆိုကျုပ်ကြည့်လိုက်တဲ့အခါကျကျုပ်နေချင်တယ်လို့နေနေတယ်လို့ဆိုရင်ကတော့ပိဋိပေတာပေါ့ဗျာမှန်ပိဋိပေတာနဲ့နေနေတယ်ဆိုရင်ကတော့ဘသူအားကြပါလဲတော့အာသူလည်းမြတ်မြတ်တာတာနဲ့ဖြူးဖြည်းဖြည်းနေတယ်ဟာပေါ့အဲ့လိုသိပြီးတကလားဟာသူနေဖို့တော့ဖြစ်အားကြတယ်ဟာလို့အဲ့လိုဖြစ်ပြီးတကလားအကျုပ်တော့ကိုလိုက်ကြတာပါပဲလို့ပြောရမှာပေါ့ကျုပ်သာပိဋိပေတာနဲ့ပွားတိပွားရောက်နေတယ်လို့ဆိုလို့ရှိရင်တော့ကျုပ်တော့လည်းဘယ်သူမှမလိုက်ဘူးမှန်ပါခင်ဗျားတို့တွေလည်းပေါ်တိပါရောက်တဲ့ဗေတိပေတာနေရဆိုလည်းတို့လည်းတို့ကြိုက်တယ်လို့ပဲနေရပါပဲခင်ဗျားတို့တော့လိုက်မှာမဟုတ်ဘူးခင်ဗျားတို့ကနေပြီးတော့တကယ်ဖြောင်းဖြောင်းမပတ်နဲ့နေသွားလို့ဘူးလို့အဲတို့ပိသားစုလေးများဖြင့်ဖြောင်းပတ်လိုက်တာတယောက်နဲ့တယောက်ကလည်းလေအဲလိုဖြစ်ပြီလို့ဆိုရင်ကတော့ခင်ဗျားတို့အားကြကြပါပေါ့နော်အားကြလို့ပေါင်းပါပဲခင်ဗျားတို့နဲ့ပေါင်းပါပဲပေါင်းရင်ကနေပြီးတော့ခင်ဗျားတို့ဒီလည်းမေးကြရှာလေးလည်းမေးပါပဲလေ့လာကြရှာလေးလည်းလေ့လာပါပဲဒါလို့ဆိုရင်လောကကြီးဒီကိုမပြတ်နှံ့လောက်ပြီဘုလားဗျာခင်ဗျားတို့ကိုယ်တိုင်ကခင်ဗျားတို့ရဲ့သားသမီးလို့ဆိုတဲ့သူတွေကိုတော့အ ਨੇ ဆုံးတင်းနေပြီအ ਨੇ ဆုံးတင်းနေပြီတော့ခင်ဗျားတို့ပြေးသွားလဲခင်ဗျားတို့သားသမီးတွေကလောကကြီးမှာကြာခဲ့ပါဆိုတော့ဟောသူတို့တွေကတော့ဘုရားပိဒါဖြစ်မှာပဲကနော်အဲ့ဒီလိုနဲ့လောကကိုပြတ်တာအောင်လောက်လောက်တာဟာကျွတ်သားသနာပြုတာပဲဗျာကျုပ်တို့ဖျားကြီးတရားကိုရတယ်ကျေးဇူးတင်စရာအတော်ကောင်းတဲ့တရားပေါ့နော်ကျေးဇူးတင်စရာအတော်ကောင်းတဲ့တရားဖြစ်ပေမဲ့လို့လေအဲဘယ်လိုကျေးဇူးဆရမယ်မသိဘူးဘယ်လိုကျေးဇူးဆရမယ်မသိဘူးလို့ဆိုရဲဘယ်လိုသိတယ်လို့သူများတွေသိကြမှာကြိုက်ပါဟာဆိုပြီးတကလားသ
ူများတွေကိုတည်အောင်ပြောကြရမှာမဟုတ်လားကဲတရားဟောတတ်တယ်ဆိုရင်တော့လည်းလိုက်ပြောနေမှာပေါ့တရားဟောတတ်တာမဟုတ်ဆိုကိုသားသမီးဆိုရင်ကိုကနေပြီးတော့လုံးဝတရားနေအောင်တော့ကျင့်ပြနေမှာပေါ့နော်အဲ့လိုဆိုရင်ကိုမိတ်ဆွေတွေပေါ်မှာလည်းကိုကနေကျင့်ပြနေမှာလို့ဆိုတော့ဟာဒီတော့ကျင့်တော်ကောင်းတယ်လို့ကျင့်ကောင်းတယ်လို့ဆိုတော့လည်းမကြိုက်ပြီဘူးလားဗျာအဲကျင့်တဲ့သက်သွားပြီလို့ဆိုလို့ရှိရင်တော့ဒီအကျင့်ကောင်းတဲ့ဟာကိုသူတို့ကလည်းအတုမခိုးပြီဘူးလားဗျာဒီလိုအတုခိုးသွားပြီလို့ဆိုရင်တော့သူတို့စီကိုရောက်မသွားပြီဘူးလားဗျာရောက်သွားပြီဆိုရင်တယောက်ကစားတရားစီရောက်ပါတော့တယောက်ကျုပ်တယောက်တိလိုက်ရာနေပြီးတော့ဟော190ဘက1900လောက်အထိကျုပ်တို့ထောင်မကြခင်တော့နောက်ဆုံးဝိထောင်မကြခင်တော့ရှိနေပါလေဗျာတော့အခုတော့1900လည်းမရှိတော့ဘူးလို့ပြောပါပါဗျာเนาะအဲသူတို့တွေရဲ့ဩနာပြီးတည်သွားကြတာလည်းရှိတာပေါ့အဲလိုနဲ့နောက်ဆုတ်ပြီးတော့တခါကျုပ်တို့ကမကတ်တော့တဲ့လူတွေရှိတာပေါ့เนาะကျုပ်ရမသိတော့ဘူးအဲဒီလူတွေကိုပေါ့เนาะတွေ့တဲ့လူတွေတော့ပဲသိတော့တာပေါ့เนาะဒါပါဖြစ်တာလဲလို့ပဲတော့ပြတ်သွားတာလို့ပြောပါပါပေါ့เนาะဩဒီလူမျိုးလို့ပြတ်တာပေါ့လို့မစုမိလို့ပြတ်တာသူ့မထားဘူးလို့ပြတ်တာဟုတ်တော့တကယ်လို့ပြန်ခင်ဗျားတို့တွေကအဲ့လိုစုထားပဲဆိုရင်ခင်ဗျားတို့ပွားနေတာခေါ်လာပွားနေတာဖြစ်တဲ့အတွက်ဖျားကဖြစ်တကယ်ကြိုးစားပြီးတော့လှုပ်ဆောင်လာခဲ့ရတာတကယ်ကြိုးစားပြီးလှုပ်ဆောင်လာခဲ့ရတာဒီနေ့ဖြစ်ဘာမှအသုံးမကျနိုင်ဘူးလို့ဆိုတော့ဘာဖြစ်လို့လဲဆိုတော့သူ့ဟာကိုဘယ်သူမှမဖြတ်နိုင်ရလို့ပေါ့နော်ဘုန်းကြီးတွေကိုဖြတ်မို့ရအတွက်သူကနေပြီးတော့ဘုန်းကြီးတွေကိုမွေးစားထားခဲ့မွေးစားထားခဲ့ပဲဒီဘုန်းကြီးတွေကလည်းပဲ10 20 30 40 50 60 70လောက်ရောက်တဲ့အခါကျတော့ဒီဖျားစီရတရားအမှန်တိုင်းသူတို့မပြောနိုင်တော့ဘူးမပြောနိုင်တော့ဘူးဆိုလွဲကုန်ကြအဲဟိုဘုန်းကြီးအစုကတစ်မျိုးဒီဘုန်းကြီးအစုကတစ်မျိုးနဲ့ဆိုတော့တစ်200လောက်ရှိခင်ကျဘုန်းကြီးအစုက18စုပြီးတော့ क्वे သွား क्वे သွားပြီဆိုကြရအကုန်လုံးဗုဒ္ဓအဲမပြီးတော့ဘူးလို့ပြောကြလို့နော်အဲဒီလိုမျိုးလိုမဖြစ်အောင်ကတော့ကျွတ်တော့တော့ကိုခေကတော့နှုတ်နဲ့ပြောရတာလည်းမဟုတ်တော့ဘူးစာပေတွေရှိနေပြီခေါ့လားဒီစာပေတွေတက်ကိုပြောပြီလို့ဆိုရင်ကတော့ခုနစာပေတွေတောင်ဘိုးခံရဖုံးတယ်လည်းရှိနေပြီဆိုတော့ဝေးယူလှပြောနိုင်တယ်ဗျာအဲ့လိုပြောနိုင်လာအဲ့လိုမျိုးလို့ဖြစ်အောင်မြောက်ပြနိုင်လာတဲ့အနေအထားရှိပြီလို့ဆိုရင်တော့ခင်ဗျားတို့ရဲ့ဒီအရိယတစ္ဆာပြပွားချက်ကတော့တကယ်ကိုဖြန့်ကျက်ပြီးတာဖြစ်သွားတော့ပါလို့ပြောကြလို့ပေါ့နော်အဲ့လိုဖြစ်ဖို့အတွက်ဆိုရင်ကျုပ်အခုပြောတဲ့ဘုရားပြေကထဲကိုခင်ဗျားတို့ကနေဝင်ပြီးတော့နေထိုင်ကြပါလို့ဒါလေးကိုကျုပ်ကပြောတာပေါ့နော်အဲ့တော့ဘုရားပြေကထဲကိုဝင်ပြီးနေထိုင်ကြပါဆိုဝင်ပြီးနေထိုင်တော့ဘာဖြစ်မှာဆိုအကျိုးတွေကတော့ပြားပါကို့အဖြစ်တစ်ခုဖြစ်နေဒါဘာဖြစ်လို့ဆိုတာမသိဘူးလို့ဆိုရှင်ဒါပြန်ဒီအဖြစ်ဘာဖြစ်လို့ဖြစ်မှာကိုမသိဘူးလို့ဆိုတာမျိုးလေးကို့ရဲ့ Telegram လို့ဆိုရဲဖုန်းပေါ်မှာတင်လိုက်ရအောင်ကျုပ်တို့ပြေကဝင်နေလူတိုင်းတွေကိုရောက်တဲ့အခါကျလူတိုင်းကလည်းတယောက်မသိတယောက်သိဆိုပြောလို့ဖြစ်ပါမို့လားဖြစ်ပြီးစင်ဟောသိရတယ်သူကနေပြပြောလိုက်ကိုယ်လည်းပြမသိဘူးမသိရဘူးလားဗျာအဲသူများလည်းမသိလို့မလို့သိကြတာလေတခုပြောပြီလို့ဆိုရင်လည်းကိုယ်လည်းသိနေတာရှင်းပြောလိုက်ရုံပဲပေါ့ဟုတ်တော့လားเนาะသိသူကတော့တယောက်မဟုတ်တယောက်ကတော့သိပါပဲဗျာเนาะအဲကျုပ်အဲ့ဒီလိုပဲဒီဘက်မှာရေုံလေးပေါက်တယ်ဆက်ပါဘကိမုံရဲ့ကလေးနဲ့သာပို့ပါတယ်เออยังกว่ามาชูชูบอสล่ะเนาะเออตัวอะไรเว้ยจุบสีลาราเพียงเตยแท้ล่ะครับจุบด้วยเย็นลุลาอะไรอ่าไม่เตยยังกว่านี่ลาราครับจุบเตยแท้ลาด้วยรู้ไก่ป่ะมะล่ะครับลูกเตยเว้ยลาไถ่นะฮะโอ้ตะแกเตยปี้แล้วเปลี่ยนตาครับเออไอ้เราโกด้วยหูเนี่ยนี่ภิแล้วจุบก็ไอ้ลูกอ่ะตะคันจุบก็นี่ภิแล้วตีนไล่ได้หาโอ้ตีได้คาจ้ะรอကဲမောရယ်ဘောကဲမောရယ်ဘောပျောက်တာပြတာကြီးသတော်ဘာမှလည်းသိမဟုတ်ပြီပဲလို့လည်းပဲအလွယ်တကူလေးနဲ့ဒီသေးရွက်တွေတို့အဲတိဥ်တွေတို့တင်းမြစ်တွေတို့ဆိုတာညာသူတို့လည်းအစွန်းနေနေပဲဗျအစွန်းနေနေပဲလို့ဆိုဘယ်သေးရွက်တိဥ်တိဥ်မှမစွန်းတာမရှိဘူးကျွတ်တော့မသိလို့ပဲတော့အဲ့လိုဆိုတဲ့ခါကျဒိုင်းတာနဲ့လို့လောရတယ်လို့လက်တွေ့လို့ခွေးလို့အတိပြီဆိုတော့အတိပြီပေါ့သူတို့ဘယ်ရရခိုင်ကလူပြောက်တူเจ้าအလဲလာရဲ့နဲ့အလဲလိုက်လာတာပေါ့ဗျာလဲလိုက်လာရဲ့နဲ့ရေဘောက်တာเจ้าသူကပြောတယ်အဲ့တော့ကတော့ရေဘောက်သူဟာဒီမျက်နှာပေါက်တာပေါ့ဗျာနာဘေးပေါက်တာအဲ့ရေဘောက်တော့ဆိုးတယ်လို့ပြောတာပဲဗျာအဲ့ဒါဆရာဝန်သွားပြောဆရာဝန်အဲ့ဒါတော့သိမရှိဘူးလို့ပြောတာသိမရှိဘူးဒါနဲ့တခါလူများတွေကဘယ်ကွန်းရွက်ကူတာကတ်ထားသပါဗျာဟောကတ်လိုက်တဲ့အခါကျတော့ပျောက်သွားတာလေဗျာအဲ့လိုကဲ
哎，路公园干路标点路，前我们标了，前我来闹过的，看到公园干没路，我标到哪里了？走路哪路边？没第五路出路去看到嘞，不走吧？路楼台不远，第二路第二边的亚皮村到嘞，还要变很远了吧？跑了啊？跑的这边第二的，边这边也第二皮皮，从西那边喏。他来了就来了，闺蜜他们家的五路标叫我走到，不地啊，路边吧的，对吧？爬山那是不地啊。爸爸们说我说的这边都要修就离家玩年年的后一家里的大家和奥古的和那个奶的哎他的不同啊你们就来不动这边啊不动动哇打来打路就那就那就太你的屋子不包你吧你的屋子没他把开来的现在后边来的那里边来的原来前面干了一把就那边太大的我操烂哭来的我湖南牛牛别的地方那里有各个切片的时候改的他们里表的了切切表的了别的看来哎呦啊第二个来说哪我好我的八月也留了地上嘛我八月去别这姑娘改什么就叫我的看来我的拿来这个马里掉我的这么牛也的米里我多的看来我的你差了把这边的拼音拼音你差了差的假的多那地方下翁靠不到去出现来的啊没下翁靠你的家伙的瓜第一边啊越可以我们干上嘛啊第一边啊越干的老母保护的哎下翁你出来了第一家标准就是他们干我们皮肤来的但是下翁就跑出来的哎，路也大，好的皮白，拉完也强完了。该买边路没没有路行了。第一没买皮的一面的呀，一面里的过太古地下，好的医院来补了。我和什么在补医院，在补医院个了，补的这一点，他叫了高人天哪的毛病。哎呀，标准的呀。啊，公路都标不到，公路不长好点点。出路哪了？他来这个哪了？西哪了？我呢？出路哪了？别。别地月地五地月地地地五八片片，啊，公路从西湾来，路都标线大部分的，还是路边啊，从西大西尾路片的，标准西门地有呀，还有标准西路线看到片，地哎路地下的面那边片的，地多不都在做西路路好片段，有片段的，还是片麻烦呀，看到了没？不他别在路来看到，哦，老几不都在里面片了。好的我的钱我不要把这路出来还没有老板的路来的人哎路没有路我不要呢第二个的没有地第二个的没有地我来对地的哈利的皮来去呢这个狗的地也花了的对对对我们姑娘在屋里边哦姑娘在那皮大云去呢哦对吧那年年了我这没有年年了我这一年年年了我不如出来的这姑娘的呀呀你爸爸来了这么的这里后面的都原来的哈，过去要了一次回来个，别过压了吧喏，哎，路没有路偏在转，都在别在干了偏，老几来呗，啊，就棉麻吧，好喏，但老狗在那路出来，这个路也偏羡慕，偏羡慕白菜呀嘞，啊，就棉麻吧，哎，路没有路偏在转，他们都，就业，的，阿里安的啥理解好他那嘞呗，多包你家的都偏在转。哎，多包点多，多包大哩呢，大哩你不你不呢？你别到回来吧，好不咯？第二天第三哩就低点别到过边，低点别到过，不到别到就好了不咯？哎，不到别到回，我都得都，哎，先别到家吧，回不了我咯。哎，就都也交到路标嘞，好交我咯。哎，都阿那边阿大哩哩个，慢点就回来呗，不慢哩嘛咯，哎路慢点就回到，都老多啦，回不了咯。哎，路上他们都来买便宜，哎，那里有六草多家吧，我这边在泰国，而且这啥理解过地里的，地不远的拉拉西那个叫家务他的，亲戚那地大包，他们有皮皮出来个，别在回家吧，别在回老家吧了，别在西安那个，别在家吧了，他里有个就个老铁裤衩，我那边老板表出来，这个也你跟我聊的。他那个我怎么样都来，就比如说这个哈喽，我当时也批发的，路批价嘛，买路提嘛的。这个路批价的水，哎，批价大哥，后边来的呢，他就都进口比较呗。
အကျိုးတည်ဟုတ်ချုပ်ကြတော့တို့ဗျာနော်သာဓုသာဓုသာဓုပါဗျာအေးကျုပ်စီ